ကျွန်တော်ထောင်960တက္ကသိုလ်ရောက်ပါတယ်6နှစ်လောက်သင်ခဲ့ရတဲ့ပညာရပ်ကစေပညာလို့ပြောလို့ရပါဒါပေမဲ့ဘွဲရတော့ဓာတုဗေဒနဲ့ရပါတယ်အလုံးလုံးတော့ကျူရှင်စရာလို့တော့အင်္ဂလိပ်စာသင်ပါတယ်အခုစာရေးတော့နိုင်ငံရေးလို့စီဝါရေးလို့ရေးပါတယ်အဲ့လိုနဲ့ကိုကိုကိုဘာကောင်းမှန်းကိုမသိတော့ပါ ဒါကြောင့်ဒီလိုဘဝအတွေ့အကြုံမှာလူငယ်တွေအတွက်စံပြမဟုတ်ပါဘူး။ပြန်ပြောတော့အဲ့ဒါလိုကိုကိုကိုဘာကောင်းမှန်းမသိဘဲနဲ့တင်းကျိုင်းကုန်းရောက်သွားတဲ့လူတွေကကျွန်တော်တို့မျိုးဆက်တစ်ခုလုံးလောက်ဖြစ်တယ်။အဲ့ဒါကျွန်တော်တို့တိုင်းပြည်ရဲ့ကံကြမ္မာများဖြစ်မလားမသိ။ကျွန်တော်ခု 62နှစ်ရှိပါပြီ။ဒီကံကြမ္မာဇိုးကြီးကိုကျွန်တော်တို့အသက်အတွင်းပဲဖြတ်လိုက်ချင်ပါဘူး။ကျွန်တော်တို့သားသမီးတွေစီလက်စင်မကမ်းညင်ပါဘူး။ အခု 62တနှစ်ပြောကြတော့တင်းကျိုင်းကုန်းကိုမျက်စောင်းထိုးတဲ့အရွယ်ကြမှာကျွန်တော်တို့တိုင်းပြည်အနာဂတ်အတွက်အိမ်မကလေးရေးရေးပဲမခွင့်ရတာဒါတောင်အိမ်မက်မယ်ရင်ဘယ်ချက်များနောက်ကျောင်းပြန်မလဲဆိုခဏခဏလန့်နေရတာမရေတွက်နိုင်ပါဘူးတန်အားလျော်သွားအခုထိတော့နောက်ကျောင်းမပြန်သေးပါဘူးဒါပေမဲ့ရှေ့လည်းမတိုးပါဘူးအီးခံနေဘာကြောင့် ဒီလိုအီခံရတာလဲကျွန်တော်စဉ်းစားကြည့်တော့ကျွန်တော်ဖတ်ရမှတ်ရသည်စာအုပ်တွေနဲ့ကျွန်တော်ဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေကနှစ်ဖူးခွဲဒူးပြဲတွေပေါင်းပြီးတော့ကျွန်တော်စဉ်းစားမိတာလေးကိုဒီကခင်ဗျားတို့အားလုံးကိုရှယ်လုပ်ကြည့်ကြပါတယ်ဝိုင်းစဉ်းစားပေးကြပါအဲ့တော့ကျွန်တော်ပြောမဲ့စကားတွေဟာပြင်းစရာကောင်းခြင်းအကောင်းပါလိမ့်မယ်တစ်လုံးဝင်ဝင်နှလုံးဝင်ဝင်ဝိုင်းစ
ကျွန်တော်ခုစပြောပါမယ်ပေးထားတဲ့ခေါင်းစဉ်ကမြန်မာလူမှုနိုင်ငံရေးတံပိုးနဲ့ဒီမိုကရေစီအပြောင်းလဲဆိုတဲ့ခေါင်းစဉ်ခေါင်းစဉ်ကြီးကနည်းနည်းကြီးကျယ်တယ်ထင်ပါလိမ့်မယ်မကြီးကျယ်ပါဘူးကျွန်တော်တို့ဒီနေ့ဖြစ်နေတဲ့ပြဿနာတွေအဲ့တော့ခေါင်းစဉ်ကိုတော့နည်းနည်းလေးရှင်းမရလေအဲ့တော့လူမှုနိုင်ငံရေးတံပိုးဆိုတာကဘာကိုညွှန်းလဲဆိုတော့တိုင်းပြည်တစ်ပြည်ရဲ့နိုင်ငံရေးတလိနဲ့လူမှုတလိကိုညွှန်းပါတယ်တခါပြန်စီစစ်ကြည့်လိုက်တော့တိုင်းပြည်တစ်ပြည်ရဲ့နိုင်ငံရေးတလိအင်္ဂလိပ်လိုပြောရင် political culture ပေါ့သူကအဲ့ဒီတိုင်းပြည်ဖြတ်ခဲ့ရတဲ့နိုင်ငံရေးခစ်တွေနဲ့နီးနီးကပ်ကပ်ဆက်ဆက်နေပါတယ်အလားတူပဲတိုင်းပြည်တစ်ပြည်ရဲ့လူမှုတလိဆိုတာကလည်းအဲ့ဒီတိုင်းပြည်ရဲ့စီးပွားရေးဘဝလူမှုရေးဘဝယဉ်ကျေးမှုဘဝတွေနဲ့နီးနီးကပ်ကပ်ဆက်ဆက်နေပါတယ်ဒီနှစ်ခုပေါင်းကုန်မှလူမှုနိုင်ငံရေးတံပိုးလို့ပြောတာပါဒုတိယပိုင်းဖြစ်တဲ့ democratization ဆိုတာကတော့ကျွန်တော်ဗမာမှုပြုတာတော့ democracy အပြောင်းလဲလို့ဘာသာပြန်ထားပါတယ်ဆိုလိုတာကတော့ democracy မရှိတဲ့အနေအထားက democracy ရယုံနေမှာကခိုင်မာအောင်ပြောင်းလဲရတဲ့ဖြစ်စဉ်အရှည်ကြီးကိုยีညွန်းเนี่ยว้าหายาบาเอริမြန်မာလူမှုနိုင်ငံရေးတံမိုးเนี่ยမြန်မာဒီမိုကရေစီအရွေးဘူးဘာလို့ဆက်ဆက်ပြောရသလဲဆိုတော့တိုင်းပြည်တစ်ပြည်ရဲ့ဒီမိုကရေစီအကောင်းအကျိုးကိုဖန်တီးတဲ့အခါမှာတဲ့အဲ့ဒီတိုင်းပြည်ရဲ့လူမှုနိုင်ငံရေးတံမိုးတွေကအရေးကြီးတဲ့အခါကပါတတ်တယ်လို့ပညာရှင်တွေကပြောကြတယ်အဲ့ဒီပညာရှင်အပြောအဆိုလေးကိုအခြေခံပြီးကျွန်တော်စဉ်းစားကြည့်ပါမယ်ပညာရှင်ဆိုတာလေဟိုးနိုင်ငံသားအဝေးကြီးကမဟုတ်ပါဘူးကျွန်တော်တို့ဗမာပြည်မှာမွေးဗမာပြည်မှာကြီးပြီးမြန်မာပြည်ရဲ့ပညာတက်သွားတဲ့အရင်မန္တလေးတက္ကသိုလ်ရဲ့တမိုင်းပါမောက်ကဒေါက်တာမောင်မောင်ကြီးဆိုတဲ့သူပါမြန်မာစုကြည်လမ်းစဉ်ပါတီခင်မှာပညာရှင်တွေကိုတန်ဖိုးမထတတ်တဲ့ခင်မှာအကြောင်းကြောင်းကြောင့်ဗမာပြည်ကစွန့်ခွာသွားရပြီးတော့အမေရိကမှာပဲကွယ်လွန်းသွားတဲ့တကယ့်ကဘာတိပညာရှင်ကြီးသူစာအုပ်ထဲကကျွန်တော်ဖတ်ရမှတ်ရတဲ့ွေနဲ့ကျွန်တော်ကြုံမှုတာလေးတွေပေါင်းစပ်ပြီးပြောကြည့်ပါမယ်။အဲ့ဒီတော့မြန်မာလူမှုနိုင်ငံရေးတံမိုးဆိုတာဆရာအောင်။အော်ဒီနေ့ဒီမိုကရေစီအကြောင်းရေးတဲ့ချွတ်တဲ့စာအုပ်တွေဖတ်ကြည့်လိုက်ရင်ပထမဆုံးစာမျက်နှာမှာသေချာပေါက်တွေ့ရမှာကအဲ့ဒီမြန်မာလူမှုနိုင်ငံရေးတံမိုးတဲကနိုင်ငံရေးဒလိဆိုတဲ့ political culture အကြောင်းတွေ့ပါလိမ့်မယ်။အဲ့လိုပြောလို့နိုင်ငံရေးတနေ့ဆိုတာမနစ်တနေ့မှာခါတော်မီရေပန်းစားလာတာမျိုးမဟုတ်ပါဘူးပြောကြရင်1930ပြည့်လွန်နှစ်တည်းလောက်ကတည်းက
နိုင်ငံတကာပညာရှင်တွေအလေးနဲ့စမ်းသပ်ခဲ့တဲ့အယူအဆတစ်ခု1930ပြည့်လို့ဆိုတော့ကျွန်တော်တို့စီမှာငကနီနဲ့ခက်ပြိုင်ပေါ့သို့တော့ကျွန်တော်တို့ရဲ့ငကနီကလက်ဝဲစာပေပဲတစ်ဖက်သက်ဖြန့်ချီခဲ့တော့နော်လက်ဝဲစာပေထဲမှာအကျုံးမဝင်ခဲ့တဲ့ဒီနိုင်ငံရေးတလိအကြောင်းကိုဒီနေ့အထိကျွန်တော်တို့စီမှာဟုတ်ဟုတ်ညာညာထော်ပြတဲ့ဗမာလူစာအုပ်မရှိသေးပါဘူးအဲ့တော့အဲ့ဒီ30ကာလကနိုင်ငံရေးတလိဆိုတာကိုဖွင့်ဆိုရှင်းလင်းတဲ့အထက်မှာအကျော်ကြားဆုံးပညာရှင်တစ်ယောက်ရှိပါတယ်သူ့ကိုတော့နော်ဂျီတရှက်လူမျိုးပညာရှင်ကြီးလီယိုနာဝုဘလို့ခေါ်ပါတယ်သူ့ရဲ့အယူအဆအရပြောမယ်ဆိုရင်နိုင်ငံရေးတလိမှာအခြေခံလက္ခဏာ5ခုရှိတယ်နံပါတ်1ကနိုင်ငံရေးတလိဆိုတာတဲ့နေချင်းညာချင်းပေါ်လာတဲ့အချင်းအရာမဟုတ်ပါဘူးနံပါတ်2ကနှစ်ပေါင်းမြောင်များစွာသမိုင်းခေတ်တွေကိုဖြတ်ရင်းတယ်လူတွေရဲ့ရင်ထဲအသေးထဲမှာစွဲခိုင်းလာတဲ့ခါတိတဲ့နိုင်ငံရေးအတွေ့အကြုံတွေရဲ့ထင်ထချက်ပါဒီနေရာမှာခါတိတဲ့ဆိုတာသိအရေးကြီးပါတယ်နံပါတ်3ဟုတ်ပြီအဲ့ဒီခါတိတဲ့ရင်ထဲကအတွေ့အကြုံတွေကိုတရားဝင်ပေါ်ပြခွင့်ဟာလဲဒီမိုကရေစီခေတ်ကလွယ်လို့ဘယ်ခေတ်မှမမရပါဘူးဒါကြောင့်အဲ့ဒီနိုင်ငံရေးတလိတနည်းပြောရင်ခါတိတဲ့အတွေ့အကြုံတွေကိုခင်ဗျတရားဝင်ပုံနှိပ်စာမှုနဲ့ကြောက်စာပေတာတွေမှာရှာကြည့်တွေ့ဖို့မလွယ်ပါဘူးဒါဖြစ်ဘယ်မှာရှာရမလဲလူတွေကတက်ပါလေယင်ထဲရှိတာကိုတရားဝင်ပြောမရရင်ရတဲ့နည်းနဲ့ပြောတာတွေရှိပြီးခဲ့တဲ့26နှစ်ကျော်ကာလကျွန်တော်တို့စာရေးခဲ့ရတာဒီအတိုင်းပါကျွန်တော်တို့အတိုင်းပြီးအကြောင်းရေးကျင်တယ်ရေးလို့မရအဲ့တော့နိုင်ငံတကာအကြောင်းပြောရပြောကျင်တာကတောင်တောတာတယ်လို့ပြောကျင်တာမဟုတ်ဘူးမြောက်တော့အမိုက်ရှုပ်တယ်ဆိုတာမပြောရလို့လှည့်ပြောရတာဒီသဘောပါပဲနော်ကျွန်တော်တို့ရှင်းမြန်မာကြီးတွေသိတတ်ပါတယ်ယင်တဲ့အသေးသေးကခန်းစားချက်တွေကိုတရားဝင်ဖော်ထုတ်ခွင့်မရတော့သူတို့ရတဲ့နည်းနဲ့ဖော်ထုတ်ဘယ်လိုဖော်ထုတ်လဲဆိုတော့ဒါနာကြီးတွေရိုးရာပုံမြင်တွေခေတ်ဆက်ဆက်လက်ဆင့်ကမ်းခဲ့တဲ့ဇကပုံတွေအဲ့ဒီအထက်မှာအတွေးပုံစံအနေနဲ့မသိမပါထည့်ထားဒါကြောင့်နိုင်ငံရေးတလိကိုရှားကြည့်ရင်အဲ့ဒီဇကပုံတွေတဲ့ကအတွေးပုံစံတွေကိုဖြီးကြည့်ရင်တော့တွေ့နိုင်တယ်ဒါနံပါတ်3အချက်နံပါတ်4အချက်အဲ့ဒီနိုင်ငံရေးတလိဆိုတဲ့အစွဲလန်းတွေဟာအများထင်ထားတာနဲ့စွဲမြဲတာရှည်တတ်ပါတယ်နံပါတ်5အချက်ကတော့ဒီနိုင်ငံရေးတလိဟာတိုင်းပြည်တစ်ပြည်ဒီမိုကရေစီရရှိရေးအတွက်တွန်းအားဖြစ်နိုင်သလိုအဟံအတားလည်းဖြစ်တတ်ပါတယ်5ချက်ပါနည်းနည်းလေးအရေးကြီးတယ်ထင်လို့ကျွန်တော်ထပ်ပြောကြည့်ပါဦးမယ်နံပါတ်1နိုင်ငံရေးတလိဆိုတာမနစ်တနေရာမှာပေါ်လာတဲ့အကောက်အယူမဟုတ်ပါဘူးနှစ်ပေါင်းမြောင်များစွာခါးသီးတဲ့နိုင်ငံရေးအတွေ့အကြုံတွေကြောင့်လူတွေရဲ့ယင်ထဲအသေးထဲမှာစွဲခိုင်နေတဲ့အမာယုထနေတဲ့ခံစားမှုတွေပါသို့တော်ဒါတွေကိုတရားဝင်ကြောက်စာပေးတာပုံနှိပ်စာတွေထဲမှာတွေ့ကြမှာတွေ့ပါလိမ့်မယ်ရိုးရာပုံမြင်တွေဒဏ္ဍာရီတွေခေတ်ဆက်ဆက်လက်ဆင့်ကမ်းခဲ့တဲ့ပုံမြင်တွေထဲမှာတော့ငုံနေတဲ့အတွေ့ပုံစံတွေနဲ့သေချာပေါက်ရှိပါတယ်ဒီနိုင်ငံရေးတလိဟာအများထင်ထတာနဲ့စွဲမြဲတာရှည်တတ်ပါလေဒီနိုင်ငံရေးတလိဟာတိုင်းပြည်ရဲ့ဒီမိုကရေစီရရှိအောင်ဆောင်ရွက်တဲ့နေရာမှာတွန်းအားဖြစ်နိုင်သလိုအဟံအတားလည်းဖြစ်တတ်ပါလေအဲ့ဒီ၅ချက်ရစဉ်းစားကြည့်ရင်ကျွန်တော်တို့မြန်မာနိုင်ငံရေးတလိကိုမွေးထုတ်လိုက်တဲ့ရေကန်မြေကန်သူ့ရဲ့စို့စာပါဖြစ်မှာခါးသီးတဲ့နိုင်ငံရေးအထွေအကျုံတွေကိုဖန်တီးပေးလိုက်တဲ့မြန်မာသမိုင်းပဲဖြစ်မှာပေါ့အဲ့မြန်မာသမိုင်းကိုပြန်စဉ်းစားကြည့်လိုက်ရင်လည်းကျွန်တော်တို့အနော်ထာမတိုင်ငယ်ကအငင်းပွားစရာတွေမပြောနဲ့ထားလိုက်တော့အနော်ထာနန်းတက်တဲ့1044ကနေတီဘောပါတော်မူတဲ့1885အထိတွက်ကြည့်လိုက်နှစ်ပေါင်း800ကျော်တယ်နည်းတဲ့နှစ်တွေမဟုတ်အဲ့ဒီနှစ်ပေါင်း800ကျော်ကာလကြီးမှာနိုင်ငံရေးစနစ်ရတော့မပြောင်းမလဲရှိနေတာတစ်ခုတည်းပဲအကျုံးမဲ့ဘယင်စနစ်ဆိုတဲ့ absolute monarchyဒီစနစ်ကြီးအောင်မှာကျွန်တော်တို့နှစ်ပေါင်း800ကျော်နေခဲ့ရဆိုတော့အဲ့ဒီနှစ်ပေါင်း800ကျော်ဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေဟာကျွန်တော်တို့နိုင်ငံရေးတလိကိုပုံသွင်းလိုက်တဲ့နောက်ခံကဖြစ်နိုင်တယ်ဒေါက်တာမောင်မောင်ကြီးကတလူပဲကောက်ချက်ဆွဲပါတယ်တစ်ဆက်တည်းပဲသူကမြမပဒေသစနစ်ရဲ့ထူးခြားမှု၃ခုကိုပြောပါတယ်နံပါတ်၁ထူးခြားမှုကသူ့မူရင်းအင်္ဂလိပ်လိုအတိုင်းပြောရင် central position of kingship လို့သုံးပါတယ်ဘယင်ရဲ့ဘ ഹു အချက်အချာအခန်းအဲ့တော့
ိုင်းရှင်ကြည့်မယ်ဆိုရင်ဥယောပရဲ့ပရိသတ်စနစ်အမှောင်ခေတ်လို့လည်းခေါ်ပါတယ်အဲ့ဒီမှာကြည့်တော့သူတို့ရဲ့အာနာဘဟုပေါ့ပါဝါစင်တာ၃ခုရှိပါတယ်နံပါတ်၁ဘယင်ရှိတယ်ဘယင်ကိုထိမ့်နိုင်တဲ့ဘယင်ကိုအန်တုနိုင်တဲ့ဒေသခံပရိသတ်ဆိုတာလည်းရှိသူကလည်းကိုယ်ပိုင်စီးပွားရေးနဲ့ကိုယ်ပိုင်စစ်တမ်းနဲ့ဒါရင်မကဘူးတတရပါဝါစင်တာရှိသေးတယ်ကျောင်းတော်ကျောင်းတော်ကလည်းကိုယ်ပိုင်စီးပွားရေးနဲ့ကိုယ်ရမြေရပိုင်ဆိုင်မှုနဲ့ကိုယ်ပိုင်စစ်တပ်နဲ့သူကလည်းပါဝါစင်တာတစ်ခုအဲ့တော့အနောက်ရဲ့ပရိသတ်စစ်တွေကိုကြည့်ရင်အာနာဘဟု၃ခုကျွေးနေတဲ့အတွက်သူတို့အချင်းချင်းလည်းမတည့်တဲ့အတွက်သိအားမကောင်းဒါကြောင့်အနောက်ရဲ့ပရိသတ်စစ်တွေကနှိုင်းရှင်အချင်းတို့တွင်ပြိုးကျသွားသို့တော့ကျွန်တော်တို့ဗမာပြည်လူဟာမျိုးပြန်ကြည့်လိုက်တော့အဲ့လိုမဟုတ်ဘယင်ကိုအန်တုပလလုံနိုင်တဲ့တခြားပါဝါဘဟုမရှိဘူးပါဝါစင်တာမရှိဘယင်ကတော့ရှိအဲ့တော့ဒေသခံပရိသတ်နဲ့တူတဲ့မျိုးသားရွာသားလယ်သားတွေမရှိဘူးမဟုတ်ဘူးရှိပါတယ်သို့တော့အဲ့ဒီလူတွေကဘယင်ခန့်တာဘယင်ကလည်းသူများခန့်တာမဟုတ်သူ့ဆွေမျိုးသားချင်းသူ့ရောက်ဖားတို့သူ့တူတို့ခန့်ဒါမှမဟုတ်သူသဘောတွေ့တဲ့လူခန့်သူပြီးရင်ပြီးမဲ့လူတော့ပဲခန့်အဲ့တော့အဲ့ဒီလူတွေကဘယင်ခန့်ထားတဲ့လူဘယင်ကြီးနေရင်ဆက်ပြီးတော့ຢာရူးရမယ်ဘယင်မုံနာနဲ့တပြိုင်နဲ့ຢာဓူးတွေမကောက်ဇက်ပါပြုတ်သွားနိုင်တယ်ဆိုတော့ဘယင်ကိုသူပြန်ပြီးတော့နော်မထိနိုင်ပါဘူးခေစကားနဲ့ပြောရင်အထိအထိမလုံနိုင်ပါဘူး check and balance မလုံနိုင်ပါဘူးဒါကြောင့်ကျွန်တော်တို့ဒီဟာဒေသခံပရိသတ်မြို့သားရွာသားနေသားတွေဟာအနောက်ကဒေသခံပရိသတ်တွေလို့ပါဝါဘဟုဖြစ်မလာပါဘူးနောက်တစ်ခုအနောက်မှာရှိတဲ့ကျောင်းတော်လိုဟာမျိုးအနောက်အထနောက်ပိုင်းကဆပြီးတော့ဗမာပရိသတ်ခေတ်ကိုပြန်ကြည့်လိုက်ဘယင်ကိုထိမ့်နိုင်သိမ့်နိုင်တဲ့ဘယင်ရဲ့အာဏာဇက်ကိုကောင်းကောင်းထိမ့်ချုပ်နိုင်တဲ့ဘာသာရေးအဖွဲ့အစည်းတစ်ခုမှမရှိခဲ့ပါဘူးကျွန်တော်တို့ရဲ့ဖရာသားတော်တွေတန်ဃာတော်တွေဟာထီကနဲ့ဆိုရင်နာဘက်ကကြည်ပါဘယင်ကိုမထိမ့်နိုင်ခဲ့ပါဘူးဘယင်ပြုသမျှနှုတ်ရတာပဲများခဲ့ပါတယ်တစ်ခုတော့ရှိတာပေါ့အကြီးကြီးတွေလက်ထက်တုန်းကတော့ဘယင်နဲ့ power struggle ပေါ့အာဏာလူကြတာမျိုးရှိကောင်းရှိမယ်ဒါကြောင့်လည်းအနောက်ထာစောစောတီတီဖြိုလိုက်တာဖြစ်ကောင်းလဲဖြစ်မယ်ပေါ့သေးကြတာပြောရင်တော့အနောက်ထာနောက်ပိုင်းမှာဘယင်ကိုထိနိုင်ထိနိုင်တဲ့ကျောင်းတော်လိုခန့်ကန်တာမျိုးဗမာပြည်မှာမရှိပါဘူး။ဒါကြောင့်ချုပ်လိုက်မယ်ဆိုရင်ဗမာပရိသတ်စနစ်ရဲ့ထူးခြားချက်ကဘယင်ဟာထီးထီးကြီးအာဏာပိုင်ဖြစ်နေတယ်။သူ့ကိုထိနိုင်သိမ်းနိုင်တဲ့ဘာတစ်ခုမှမရှိပါဘူး။ဒါလို့ပြောလို့ရပါတယ်။ဒီနေရာမှာစောရကတက်စရာတစ်ခုရှိပါတယ်။ကျွန်တော်တို့ဗမာယဉ်ကျေးမှုမှာမင်းကျင့်တရား10ပါးဆိုတာရှိတယ်။ဘယင်ထင်ရလုတ်ခွင့်မရှိပါဘူးဆိုတော့စောတကဒါလည်းပြန်စီစစ်ကြည့်လိုက်တော့မင်းကျင်တရား10ပါးသာတကယ်ရှိပါတယ်မြန်မာမူစစ်စစ်တော့မဟုတ်ဘူးဟိန္ဒူကျမ်းတွေလာတာဒါကလည်းတကယ်တမ်းပြောရင်ဥပဒေမဟုတ်ပါဘူးကျင့်ဝတ်ပါဆိုလိုတဲ့သဘောကတော့ဘယင်တပါးကမင်းကျင်တရား10ပါးအတိုင်းလိုက်နာရင်သူ့ကိုလူလူကချစ်ခင်ကြီးညိုမယ်မလိုက်နာရင်ဘာဖြစ်လဲမင်းကျင်တရား10ပါးချိုးဖောက်လို့ဘယ်ဘယင်ကိုမှတရားစွဲလို့မရပါဘူးဥပဒေမှာမဟုတ်တာကျင့်ဝတ်တတ်တယ်လိုက်နိုင်ရင်လူလူကြီးညိုမှုရမယ်မလိုက်နိုင်ရင်မင်းစိုးမင်းကြည့်လို့ရင်ထဲအသေးထဲမှာဆွဲသွားမယ်ပါဇက်ကတော့ထုတ်ပြောရမှာမဟုတ်ဘူးပေါ့အဲ့ဒီတော့မင်းကြည့်တရား7ပါရှိပေမဲ့ဘယင်ကိုဥပဒေကြောင့်ရထိနိုင်တာမျိုးမရှိဘူးလို့ပဲပြောနိုင်ပါတယ်နံပါတ်1အချက်ပါဘယင်ရဲ့ဘဟုအချက်ချအခန်းနံပါတ်2အကျုံးမဲ့တက်ဦးစံပိုင်စနစ်absolute despotism လို့သုံးပါတယ်အဲ့ဒါလေးကိုနည်းနည်းချဲ့ပြောရင်ကျွန်တော်တို့မြန်မာမှုမှာရှိပါတယ်ရင်မြေတနင်းပြည့်ရှင်မင်းဆိုတယ်ဘယင်လုတဲ့သူကတိုင်းပြည်ရဲ့ရင်မြေတောတောင်သမုတ်တရားဒီခေတ်နဲ့ပြောရင်တဘာဝပဝင်းကျန်တယံဇာတမြေပေါ်မြေအောင်အကုန်လုံးတင်မကောက်လူတွေရဲ့အသက်အိုးအိမ်စီးစိမ်မှာပိုင်တယ်သူမထင်ရင်လူတယောက်ရဲ့စီးစိမ်ဥစ္စာပိုင်ဆိုင်မှုအလုံးသိမ်းလို့လည်းရတတ်ပြစ်လို့လည်းရအဲ့ဒါအကျုံးမဲ့ပရိသတ်စနစ်ဆိုတာဒါကိုပြောတာပါဒီမှာလဲထောက်ွက်ရှိပါတယ်မြမသမိုင်းမှာပေါ့ဟိုးပကံခစ်ခစ်ဦးလောက်ကြတဲ့ကလွတ်တော်ရှိပါတယ်ဘယင်ထင်တိုင်းလုံးလို့မရပါဘူးဘယင်ကလွတ်တော်နဲ့ညှိနှိုင်းပြီးတော့တိုင်းပြည်အုပ်ချုပ်ရတာပါဆိုတော့စောရကရှိပါဒါလည်းပြန်စီစစ်မယ်ဆိုရင်ဟုတ်ပါတယ်လွတ်တော်ပေါ်လာတာကပကံခစ်ဦးဇေယသင်္ခမင်းလက်ထက်မှာပေါ်တယ်လို့သမိုင်းအထောက်အထားရှိပါတယ်သောသောဘလူပုံစံနဲ့ပေါ်လာတယ်ဆိုတော့သမိုင်းမှာမတွေ့ပါဘူး။ဒါပေမဲ့သမိုင်းပုံပြင်တခုတော့ရှိတယ်။ပုံပြင်ဆိုတာသမိုင်းမဟုတ်ဘူးဆိုပေမဲ့သောသောကကျွန်တော်ပြောတဲ့
လူတွေရဲ့တရားဝင်ဖို့ထုတ်ဖွင့်မရတဲ့အတွေးခေါ်အယူဆခံစားမှုတွေဟာဒီပုံမြင်တွေထဲမှာပါပါလေးငုတ်ပါနိုင်တယ်။ဒါကြောင့်ပုံမြင်ဆိုပေမဲ့ကျွန်တော်စိတ်ဝင်စားပါတယ်။မြမသမိုင်းမှာလွတ်တော်ပေါ်လာခဲ့တဲ့ပုံမြင်ကျွန်တော်ကြားဘူးတာလေးကိုဖြတ်ပြောပါရစေ။အဲ့ဒီဇေယသင်္ခါဆိုတာကနယပတိစီသူရဲ့သားအငယ်ဆုံးသားမိဖုရားငယ်လေးကမွေးတာ။နယပတိစီသူမှာကမိဖုရားကြီး၄ပါးကမွေးတဲ့သားကြီး၄ပါးရှိတယ်။ဒီယုံနယုအစင်လာရဆိုตาကြီး၄ပါးတဲ့ဟာတပါးပါးကိုအိမ်ရှိပေးရဒီမိဖုရားငယ်လေးရမွေးတဲ့ဇေယသင်္ခါကိုပေးခွင့်မရှိဘူးဒါပေမဲ့ဖြစ်ချင်တော့ဘယင်ကလည်းလူတဘာဝအတိုင်းပေါ့အငယ်ဆုံးမိဖုရားလေးကိုအချစ်ဆုံးဖြစ်လိမ့်မယ်ထင်ပါတယ်ဒီမှာလဲပုံမြင်ဇလန်းကလည်းကျွန်တော်တွေ့နေကြပုံမြင်အတိုင်းပါတရက်မှာဘယင်ကြီးကကုနာပေါက်တယ်ပြီကြိုက်တော့အိမ်မရဘူးအဲ့ဒီတော့မိဖုရားလေးကတက်တော့ငုံပေးတယ်ပါဇက်ထဲမှာငုံပေးတယ်အဲ့တော့အာငွေကြောင့်ပြီပေါက်သွားတယ်တကယ်လို့ပြီထွေးထုတ်လိုက်ရင်ဘယင်နိုးမှဆိုလို့မြေိုးချလိုက်ဘယင်နိုးလာတော့အနာလည်းတက်တာသွားပြီပြီလည်းပေါက်သွားပြီဆိုတော့တိတ်ကျေးဇူးတင်သွားတော့အဲ့ဒီမိဖုရားကိုပြောလိုက်တယ်မင်းလိုတဲ့စုတောင်းမိဖုရားကလည်းတော်တော်ပုံကိုယ်ကြီးရီမှန်းချက်ကြီးဟန်တူပါလေဘယ်တော့ကကြိတ်ကြံနေတယ်မသိဘူးပေါ့သူတောင်းတဲ့စုကတပတ်တော်မရဲ့ကျမရဲ့သားအငယ်ဆုံးလေးဇေယသင်္ခါကိုအိမ်ရှိအရာအနှင်းမှာအဲ့တော့ဘယင်လည်းကြည့်ယုံနိုင်ယူတွေပါတယ်စဉ်းစားနေချင်မရှိတော့မှုံလဲမှုံနေဒါနဲ့လွယ်လွယ်ပဲကတိပေးလိုက်တယ်ဒါပေမဲ့ပြဿနာကတကယ်အင်းရှိရာအနှင်းရမယ်အချိန်ကြပြဿနာတက်လာအဲ့တော့ကြည့်ယုံနိုင်ယူအစင်လာအတိုင်းသားကြီး၄ပါးတဲ့ဟာတဘာဘပေးရင်မိဖုရားလေးကစိတ်ဆိုးတော့မင်းမသစ္စာလူမာကတိဆိုတော့ကတိပြတ်တယ်လို့လည်းဖြစ်တော့တခါအငယ်ဆုံးကောင်ပေးလိုက်ပြန်ရင်လည်းသားကြီးတွေမကျေနပ်ရင်တိုင်းပြည်မှာပုံကံမှုဖြစ်လာတယ်အဲ့ဒီပြဿနာရှိတော့သူတတော်ရှိအမတ်ကြီးနဲ့တူတူတိတ်တိတ်တိုင်မြန်ပါတယ်သူတို့နှစ်ဦးသဘောတူအကြံဖန်တစ်ခုလုပ်ပါတယ်အဲ့ဒီအကြံဖန်ရနန်းရင်ပြမှာသားကြီး၄ပါးရဲ့ဇေယသင်္ကရ၅ယောက်ကိုဝိုင်းထိုင်ခိုင်းပါတယ်တတော်ရှိအမတ်ကြီးကခလဲကနေထီးပြူကိုကင်ပြီးတော့၃ချိန်တစ္ဆာဆိုပါတယ်မင်းဖြစ်တိုက်တဲ့သူဘက်ကိုဟောဒီထီးပြူကငိုက်ပါသေးဆိုပြီး၃ချိန်လုံးတစ္ဆာဆိုတယ်သုံးကြိမ်လုံးဇေယသင်္ခါဘက်ကြီးထီးပြီးဝငိုက်ငိုက်မှာပေါ့ဘယင်နဲ့အမတ်ကြီးကကျိုးတိုင်မင်းထားတာဟုတ်အဲ့ဒီတော့သားကြီး၄ပါးကလည်းခတ်တုံးတုံးထင်ပါလေဒါကိုယုံတယ်ထီးကလည်းဇေယသင်္ခါဘက်ကြီးငိုက်တယ်အကြံဖန်လှုပ်ထားတော့အဲ့တော့နောက်ဆုံးကြတော့သားကြီးတွေကလည်းသဘောတူတာနဲ့ဇေယသင်္ခါကိုအင်ရှင်မင်းပေးလိုက်တယ်ပေါ့တလို့ဖြစ်လာအဲ့ဒီတော့ဇေယသင်္ခါကလည်းတော်တော်ပါနာပါတယ်ဒီခေတ်စကားနဲ့ပြောရင်ပါဝါ sharing ပေါ့ပါဝါခွဲဝေကျင့်သုံးမှုကိုသဘောပေါက်တယ်ငါတယောက်တည်းဘယင်လို့ရင်အကိုကြီး၄ပါးအခုချိန်ကောင်းပေမဲ့တစ်ချိန်မှာငါ့ကိုပုံကန်ရင်ပုံကန်တိုင်းတယ်အဲ့တော့ငါငြိမ်စေးကြွေးမှဖြစ်မယ်ဆိုပြီးတော့ तू ကဟာနော်ကျွန်တော်တယောက်တည်းကိုယ်သဘောနဲ့ကိုတိုင်းပြီးမအုပ်ချုပ်ပါဘူးအကိုကြီး၄ပါးကလွတ်တဲ့ဝင်ကြီး၄ပါးတာဝန်ယူပြီးလွတ်တော်ဖွဲ့ပါကျွန်တော်လွတ်တော်နဲ့တိုင်မင်းပြီးတိုင်းပြည်ဥချုပ်ပါမယ်ဆိုတော့တော့အကိုကြီးတရားလည်းသဘောကျပြီအဲ့လိုနီးနဲ့လွတ်တော်ပေါ်လာတယ်လို့အဲ့ဒီပုံမြင်ကပြောပါတယ်အဲ့ဒီပုံမြင်အတိုင်းဆိုရင်တော့ကျွန်တော်တို့ရဲ့လွတ်တော်ကအစကတည်းကမရှင်းမရှင်းလို့ပြောရမယ်သဘောပေါ့အဲ့တော့ဒါကထားလိုက်ပါတော့ဘယ်လိုနီးနဲ့ပဲပေါ်ပေါ်တေးကြတာတခုကတော့အဲ့ဒီဇေယသင်္ခါလက်ထက်ကနေဒီနေ့နောက်ဆုံးနောက်ဆုံးဘယင်တီဘောလက်ထက်အတိလွတ်တော်ဟာရှိတော်ရှိတယ်ဘယ်တော့မှဘယင်ကိုထိမ့်နိုင်သိမ့်နိုင်တဲ့အနေထားမရှိပါဘူးတနည်းပြောလို့ရှင်တော့ဟန်ပြလွတ်တော်နဲ့ပိုးမသာခဲ့ပါတလူသွားခဲ့ရတယ်အဲ့တော့နံပါတ်1ကိုချုပ်လိုက်ရင်တော့ဘယင်ထင်ရလုတ်ခွင့်ရှိနေတဲ့အကျုံးမဲ့ပရိသေစနစ်ပါနံပါတ်3ဒီနေ့ခေတ်ကိုပြန်ကြည့်လိုက်ရင်နော်ပါဝါခွဲဝေမှုတွေဟာပါဝါကိုအာနာကိုလူတယောက်တည်းကအဖွဲ့အစည်းတစ်ခုတည်းကကင်ထားရယ်အာနာအလွဲသုံးစားမှုတွေပေါ်နိုင်တယ်ဆိုပြီးတော့အာနာကိုမျိုးစုံခွဲဝေကြပါတယ်လူသည်အများဆုံးကတော့ဥပရေပြုအာနာအုတ်ချုပ်ရေးအာနာတရားစီရေးအာနာဆိုအာနာ၃ရပ်ခွဲဝေတယ်နောက်ပိုင်းပြည်တော်စုဖွဲ့စည်းပုံတွေကြဘ ਹੁ အစိုးရဒေသအစိုးရကျွန်တော်တို့ Constitution ကပြောရင်တော့ပြည်နယ်အစိုးရနဲ့တိုင်းဒေသကြီးအစိုးရပေါ့အဲ့ဒါလို့ဘ ਹੁ နဲ့ဒေသခွဲဝေတာလည်းရှိတယ်ဝင်ကြီးဌာနလည်းခွဲဝေတာလည်းရှိတယ်ဒါခစ်တဲ့ရဲ့အခြေအနေပမာပရိသစ်စနစ်ကိုပြန်ကြည့်တော့အဲ့ဒါလိုစနစ်တကျခွဲဝေကျင့်သုံးတာမျိုးမရှိဘူး။အ
အာနာအလုံးဘယင်းတယောက်တည်းရပဲချဲ့လဲသွားတာများအဲ့ဒါကိုဘာလို့ပြောလဲဆိုတော့ခွဲခြားကျင့်သုံးမှုမရှိတဲ့ဘလုံးပထွေးအုပ်ချုပ်ရေးစနစ်လို့ပြောပါတယ် undifferentiated no functions of governance ဆိုသူကသုံးပါတယ်အဲ့တော့ချုပ်လိုက်မယ်ဆိုဗမာပဋိသေစနစ်မှာထူးခြားချက်သုံးခုရှိဘယင်းဟာဘဟုအချက်အခါမှာရှိတယ်ဘယင်းရဲ့လုပ်ပိုင်ခွင့်ဟာအကျိုးမဲ့တပ်ဦးစံပိုင်စနစ်ဖြစ်တယ်ဘယင်းဟာဘသူနဲ့မှအာဝါအာနာခွဲဝေကျင့်သုံးတာမရှိဘဲနဲ့တကူတော့ထင်အားလုတ်ခွေရတယ်အဲ့တလောက်စိုးတဲ့စနစ်အောက်မှာနေခဲ့ရတဲ့လူတွေရဲ့အတွေ့အကြုံတွေခံစားမှုတွေဟာဘယ်လိုမှခြုံနိုင်လျာမရှိပါဘူးခါဖို့ပဲများပါတယ်ဒီအတွက်လဲကျွန်တော်တို့တာရကတင်စရာရှိပါတယ်ကျွန်တော်သိသလောက်ပြောရရင်ရန်သူမျိုး၅ပါးထဲမှာမင်းဆိုတဲ့ဘယင်းကိုထည့်ထားတာတနည်းပြောရင်အစိုးရကိုယံသူလို့သဘောထားတဲ့ယဉ်ကျေးမှုကဘာမှာမြန်မာအလွဲလို့ရှိမှမထင်ပါဘူးကျွန်တော်တို့ယဉ်ကျေးမှုမှာမင်းဆိုရင်ယံသူမျိုး၅ပါးတည်းပါပါတယ်သခိုးနဲ့ဒန်းတူအတူတူထားဆိုတာစဉ်းစားရပါနောက်တစ်ချက်ကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေဖျားရှိခိုးကြပါတယ်ကျွန်တော်တို့လည်းငယ်ငယ်မိဘတွေသင်ပေးလို့အလွတ်ကျက်တာအတိတ်ပဲနားမလဲပါဘူးကြီးမှနားလဲတာဘယ်အပိုက်လဲဆိုတော့ဝိပတ္တိတရား၄ပါးပြတ္တနာတရား၅ပါးတို့မှာခါခါသိမ့်ကျင်းလို့ရင်းသည်ဖြစ်၍မတရားဖို့တရားနိဗ္ဗာန်တရားတော်မြတ်ကိုရပါလို့ဤရှင်ဘုရားဆိုတဲ့အပတ်အခုကြီးတော်မှာအဲ့ဒီအတိတ်ဘက်ကိုဖတ်ကြည့်တော့တော်တော်ဖျားသွားတယ်သိမကြသေးခင်ကာလကဆိုဖျားရှိကိုဘာသာပြန်စီစီလွတ်ဖို့မလိုရင်အဲ့တော့ကာလနော်ဝိပတ္တိတရား၄ပါး၄ပါးလို့မပြောတော့ပါဘူးအချိန်လည်းအခက်ခဲရှိနေတော့ပထမဆုံးဝိပတ္တိတရား၄ပါးတည်းကပထမဝိပတ္တိပြောပါမယ်ကာလဝိပတ္တိအဲ့ဒီကာလဝိပတ္တိကိုဘာသာပြန်လိုက်ရင်ကိုစီစီပြုတ်ဖို့မလွယ်ကျွန်တော်ပြန်ကြည့်ပါမယ်မူရင်းအတိုင်းပေါ့ကာလဝိပတ္တိဆိုတာမင်းစိုးမင်းညစ်အောက်မှာနေရခြင်းအဲ့ဒီတော့အတိဘယ်ကဘာလဲဆိုတော့ကျွန်တော်တို့မြန်မာတွေကသိထူးကြတယ်ဖယားရှင်ရှေ့ရောက်တိုင်းလက်အုပ်ချီပြီးမင်းစိုးမင်းညစ်အောက်မှာမနေပြရသေးနဲ့ဖယားလို့နေတိုင်းရှိခိုးအိယာဝယ်တဲ့လူမျိုးသာကြည့်ရင်ဘာတိတာလဲဆိုမင်းစိုးမင်းညင်အောင်မှာနေရတဲ့ကာလကတော်တော်ကြာဟန်တူတယ်။ဟုတ်တယ်လို့လဲတွက်လို့ရနိုင်ပါတယ်။တစ်ဆက်သေးပဲသွားကြအောင်။ဟုတ်ပြီ။အဲ့တလို့ဗမာဗဒီတနစ်စနစ်နှစ်ပေါင်း800ကြီးကပေးလိုက်တဲ့နော်မြမနိုင်ငံရေးတက်လေတနည်းပြောရင်ကျွန်တော်တို့ယင်တဲ့အာမာရွတ်တယ်။ဒီအာမာရွတ်တွေကိုဘယ်မှာရှာလို့တွေ့မလဲ။ဘယ်စာအုပ်ရှာမလဲ။ဘယ်မှမတွေ့ပါဘူး။ပြန်มาပဲတွေ့နိုင်လဲဆိုသောသောကပြောသလိုခေဆက်ဆက်လက်ဆင့်ကမ်းခဲ့တဲ့ဇကပုံတွေထဲမှာတော့တွေ့နိုင်တယ်။အဲ့ဒီတော့မြမဇကပုံတွေကိုကျွန်တော်တို့နည်းနည်းလက်လန်းပြီးတော့စမ်းစစ်ကြည့်အောင်ပါ။အဲ့ဒီဇကပုံတွေကပေးတဲ့နိုင်ငံရေးတက်လေကိုခြေရာခံလို့ရနိုင်မယ်ထင်လို့ပါ။အဲဇကပုံလေးတွေရွတ်ကြည့်ပါမယ်။ပထမဇကပုံကနိုင်ငံအရေးပေါ့နဲ့ကြီးကငှက်ခါအယောင်တိန်တောင်တပွဲမေးရကြည်အာလုံးကြာဘူးမဲ့စကားပုံမှာပေါက်နှင့်ကြီးဆိုတော့ပေါက်ပင်ဟာအောက်ဖက်ကလူတွေတွေ့ဘူးပါမလားကျွန်တော်သိမသေးကြဘူးကျွန်တော်တို့အညာမှာတော့အလွန်ပေါ်ပါပေါက်ပင်ရဲ့ထူးခြားချက်ကပေါက်ပင်ကအရွက်ကအစိမ်းရောအပွင့်ကအနီရောသူ့ရဲ့ပွင့်ညာတန်လေးတွေကကျက်တူရဲ့နှုတ်ခမ်းလို့နှုတ်သီးလို့ပဲဂျိတ်ကောက်လေးအနှွေးရည်ပေါက်ပန်းတွေပွင့်ပြီဆိုကျက်တူရဲ့လည်းသိကြိုက်တော့ကျက်တူရဲ့တွေလာနာအဲ့လိုနိုင်ရင်ဘယ်ဟာကျက်တူရေဘယ်ဟာပောက်ပင်နဲ့ပောက်ပွင့်ခွဲလို့မလွယ်ပါဘူးနိုင်ငံကြီးကလည်းအဲ့လိုပဲခွဲကြဖို့ခက်လောက်အောင်တိတ်ရှုပ်ထွေးတယ်တိမ်မွေ့တယ်ဆိုတဲ့သဘောကိုတင်စားပြောတာငှက်ခါအယောင်ဆိုလည်းဒီသဘောပါငှက်ခါအယောင်ကအစိမ့်ပြောလို့မရအောင်အပြာပြောလို့မရအောင်စိမ့်တယ်လို့ပြားတယ်လို့ပေါ့နော်ခွဲရခက်တိမ်တောင်ကြဘိုးဆိုတာပေါ့ပကြီးစရာတွေလက်မှန်ချရတာတိတ်ပြီးရှုပ်ထွေးတိမ်မွေ့အဲ့လိုပဲနိုင်ငံရေးဆိုတာတိတ်ရှုပ်ထွေးတိမ်မွေ့တယ်ဒါကြောင့်ဖုံးကြီးတဲ့သူတွေနဲ့အမျော်မြင်ကြီးတဲ့နိုင်ငံရေးသမားတွေကအလုပ်ပဲငါတို့လိုတန်ပန်ကြီးတော်မျိုးကျွန်တော်မျိုးနဲ့လားလားမှမထိုက်ဘူးဆိုတဲ့အတွေ့အကြုံပေးတာပါသဘောကတော့နိုင်ငံရေးဆိုတာကိုအထင်ကြီးလေးစားမှုတော့ရှိတယ်သို့တော့ကိုယ်ကိစ္စမဟုတ်ဘူးဘယင်ကိစ္စနိုင်ငံရေးသမားကိစ္စလိုပဲယူဆတဲ့အယူဆဒါကျွန်တော်တို့တလေမှာတစ်ခုပါပါသောသောဆရာကောင်းတန်ပြောတဲ့အထက်မှာလည်းဒီအယူဆသဘောမျိုးတွေပါသွားပါနောက်ထပ်ဇကပုံလေးတွေစမ်းစစ်ကြည့်ပါဦးမယ်မင်းနာတထောင်မင်းမြောင်တသိန်းဘယင်းဒီမှာနာတထောင်ရှိတယ်သူ့မကောင်းကြောင်းမပြောနဲ့
ပြန်ကြလိုက်မယ်တကယ်လို့မကြတော့မင်းမြောင်တသိန်းဘယင်နဲ့ကပ်ပြီးတော့ခြုံတွုံးလုံးနေမကောင်အသိအသံမကရှိတယ်ဘယင်ကြောင့်မကောင်းမပြောနဲ့ဆိုတဲ့သဘောပဲအဲ့တော့ချစ်ကောင်းရဲ့ကော်ဖီကားကားတွေကနိုင်ငံဒီမှာနားတွေရှိတယ်ဆိုတာဒီသဘောပဲဖြစ်ပါလိမ့်မယ်ထောင်ထဲကစကားပါအဲ့ဒါကနိုင်ငံဒီမှာနားတွေရှိတယ်ဆိုတာထောင်ထဲမှာအစိုးရမကောင်းကြောင်ထောင်မှုထောင်ပိုင်မကောင်းကြောင်ပြောရင်ခြုံတွန်းလုံးမဲ့တန်းစည်းတို့ဘာရတို့ကောင်တွေအများကြီးရှိတာဟုတ်အဲ့ဒီကောင်တွေပြောနေကြတကခင်ဗျားတို့နိုင်ငံဒီမှာနားတွေရှိတယ်ရိုးရိုးရုံမလုံးနဲ့ဂုတ်ဂုတ်ဂုတ်ဖြစ်သွားမယ်ဆိုတာအဲကျွန်တော်တို့ဟုတ်ထောင်ကြဘူးတဲ့သူတိုင်းရင်မာပြီးသားစကားတွေပါဒီသဘောပါပဲဒါမြန်မာစကားပုံမှာရှိပါတယ်နော်မင်းနာတထောင်မင်းမြောင်တသိန်းဆိုအဲ့တော့အဲ့ဒီစကားပုံကတော့ဘာကိုပြလဲဆိုတော့နိုင်ငံရေးကိုတစ်ဖက်ကအထင်ကြီးလေးစားတယ်ဆိုပေမဲ့တစ်ဖက်ကလည်းကြောက်တယ်နိုင်ငံရေးတို့ဘယင်တို့မင်းတို့ကိုကြောက်တယ်အစိုးရတို့ကိုကြောက်တယ်ကို့ဒုက္ခပေးမဲ့လူလူမြင်အလားတူတလူတကစကပုံတစ်ခုရှိပါသေးတယ်နော်ပါလဲဆိုတော့ဟုတ်စောစောဟာမင်းသားတထောင်မင်းမြောင်တသိန်းပူးပြီးတော့ပေါ်တင်ကြတာရှိသေးတယ်မင်းတို့မျက်စောင်းအကြောင်းမရွေးဘယင်မုံမီဆိုရင်တော့ဘာအကြောင်းမှမရွေးဘူးချက်ချင်းထောင်ထဲရောက်ပြီသားမှဒါအသက်သာဆုံးမထင်ဆွဲတတ်လို့လည်းရတယ်နော်ဒီသဘောကိုပြောတာပါနောက်ဒီနဲ့ပူဆိုတာရှိသေးတယ်အဲ့ဒါကဘာလဲဆိုဇက်ကောင်းလို့ဓာတ်တောင်းသလားမဟုတ်မခံလောက်တတ်တဲ့လူငယ်တယောက်လူငယ်လေးတွေဆိုရင်လူကြီးသူမတွေကစုံမရခက်လာရင်ဒေါသနဲ့ပြောတတ်တဲ့စကားပုံပါဒီကလေးကဇက်ကောင်းလို့ဓာတ်တောင်းဟန်တူတယ်ပေါ့ဆိုလိုတာတော့ထောင်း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 မလုံနဲ့ခစ်ကြီးကကောင်းတာမဟုတ်ဘူးနားသွားမယ်ဆိုတဲ့သဘောပြောတာနော်ကျွန်တော်တို့ငယ်ငယ်ကလည်းဒီလိုပါပဲကျွန်တော်တို့ကြီးပြင်းရတယ်မြမဆိုချင်တဲ့လမ်းစဉ်ပါတီခစ်ကိုနိုင်ငံရေးဆိုတာမစားကောင်းတဲ့အသည့်လိုရှောင်းနေရတယ်မိဘတွေဆရာတွေကလည်းနိုင်ငံရေးစိတ်ဝင်စားမှာကိုသိဆူတယ်သူတို့သားသမီးတို့သူတို့တပည့်တို့ဒုက္ခများတာ哦အ ਨੇ ဆုံးထောင်ကြအစင်မသိသေးတတ်တာ哦အဲ့တော့ကျွန်တော်တို့မိဘတွေလည်းအမြဲဆုံးမှာပါတယ်နိုင်ငံရေးဆိုတာဥပဒေပါတယ်မဖတ်စီဘူးအဲ့တော့ကျွန်တော်တို့ကလည်းမနေနိုင်တော့ခိုးဖတ်ခဏခဏလည်းမိတယ်အမေနဲ့အဲ့တော့အမေကျွန်တော်ကိုဂယုဏတော်တော်နဲ့ပြောနေပြောခဲ့ဘူးတဲ့စကားတခုရှိပါတယ်ဒီနေ့ဒီကျွန်တော်မမေ့ပါဘူးသွေးထွက်အောင်မှန်လို့လို့ပါအမေလည်းမရှိတော့ပါဘူးအဲ့ဒါပါလဲဆိုတော့ကျွန်တော်ခိုးဖန်နေတဲ့နိုင်ငံစောအုပ်ကိုတွေ့ရင်အမေကစောအုပ်ကြည့်ပြီးပြောနေကြခွေးစာတွေဖတ်ပြီးခွေးဖြစ်မဲ့ကောင်းတဲ့တဲ့ကိုမှန်တာပါပဲနော်ကျွန်တော်တို့မျိုးဆက်ခွေးဖြစ်ခဲ့ရတာပါပဲအဲ့တော့ထားပါတော့အခုပြောလိုက်တဲ့စကားပုံသုံးခုကဘာပြောလဲဆိုတော့အစိုးရတို့မင်းတို့ဘယင်တို့ဆိုရင်ကြောက်လွန်းလို့ပတ်ကိုမပတ်သက်ချင်ဝေးဝေးနေတာကောင်းတယ်ဆိုတဲ့သဘောကိုပြောတာအဲ့ဒါကိုပိုးတိတိကျကျရည်ညွှန်းတဲ့စကားပုံတစ်ခုရှိတယ်စကားပုံဆိုပေမဲ့ဥပုံညတေးတတ်ပါကြာတော့စကားပုံဖြစ်သွားတယ်ကျွန်တော်ရွတ်ကြည့်ပါမယ်မင်းဆိုသမျှကွင်းရှောင်မယ်ထမင်းတောင်စားကြမှုလေမင်းပါတဲ့အတွက်ထမင်းတောင်မစားကြတော့ဘူးအငတ်ခံတော့မယ်ကျွန်တော်တို့ပမာလူမျိုးတွေကအစိုးရလိုမင်းလိုဆိုအဲ့လောက်ချစ်တာပါဝေးဝေးနေချင်တာချုပ်လိုက်မယ်ဆိုဒီစကားပုံတွေကဘာပြလဲဆိုတဖက်ကအစိုးရတို့နိုင်ငံရေးတို့ကိုအထင်ကြီးလေးစားသမှုရှိပေမဲ့ကိုယ်ကိစ္စလိုမထင်ပိုးဆိုးတာကဒါတွေဟာအန္တရာယ်ပေးနိုင်တဲ့ဟာလို့မြင်တယ်ရန်သူမျိုး၅ပါးထဲမှာတစ်ခုလို့မြင်တယ်ဒါကြောင့်နိုင်ငံရေးနဲ့ဝေးဝေးနေခြင်းနဲ့ delay ကျွန်တော်တို့နိုင်ငံရေး delay မှာအကြအနာရှိပါတယ်အင်္ဂလိပ်လိုပြောရင် political trend လို့ပြောတာကျွန်တော်တို့တွေမှာနိုင်ငံရေးနဲ့ဝေးဝေးနေခြင်းနဲ့ delay ရှိပါတယ်ဒါကဒီမိုကရေစီအတွက်ကောင်းလားဆိုတော့မကောင်းပါဘူးအဲ့ဒီအတွက်လူတွေကိုအပြစ်တင်ရမှာလားဆိုတော့တင်လို့မရပါဘူးသူတို့ခင်ဗျာတောက်လျှောက်ကြီးလန့်စားတာနေလာတာကြောက်မှာပေါ့ကျွန်တော်လည်းကြောက်တာကြောက်တာသဘာဝကြပါလေအဲ့ဒီတော့ဒါအပြစ်တယ်လို့မရပါဘူးသို့တော့ကျွန်တော်တို့ယင်တဲ့အသေးတဲမှာကျွန်တော်တို့သိကြမှာသိဒီမိုကရေစီနဲ့သိအဟမညီတဲ့အစွဲတစ်ခုရှိနေတယ်အဲ့ဒါပါလဲဆိုတော့နိုင်ငံရေးနဲ့ဝေးဝေးနေခြင်းနဲ့တလိပါဆက်ပြောပါဦးမယ်နောက်ထပ်ဇကပုံအုပ်စုတစုကိုကျွန်တော်တို့ပြန်ကြည့်ပါဦးအဲ့ဒါပါလဲဆိုတော့နော်ပြန်လေတဲ့ညက်ခါနားကမှသိအမှန်တော့ကိုကနော်ရှုံးလို့မို့လိုက်ဖမ်းလို့ပြေးနေရတာအေးဒါပေမဲ့ငါနားရင်သိမယ်ကြိတ်တာအလားတူစကားပုံရှိသေးတယ်နေသေးတပခြုံထဲကယူသွေးတပတမျှမျှအမှန်တော့လိုက်ဖမ်းလို့ကခြုံထဲပုံနေရဒါပေမဲ့ငါအလဲရအောင်တော့ချလိုက်မယ်ဆိုယူသွေးနေလားနောက်ထပ်ဒီလိုပဲစကားပုံရှိသေးတယ်
ပေဖြစ်ခံတူဖြစ်နံပေဖြစ်တော့ခံလိုက်တူဖြစ်နံမယ်ပေါ့ဘာဝပြလဲဆိုတော့ကျွန်တော်တို့ကနိုင်ငံရေးနဲ့ဝေးဝေးနေခြင်းပေမဲ့နေမရလို့ကြုံလာပြီဆိုရင်တော့အဲခံတော့ခံရတော့ခံလိုက်မယ်ငါအလဲရရင်တော့မသက်သာဘူးဆိုတဲ့လက်စားချခြင်းနဲ့ revenge ခရိုက်တာလည်းရှိပါတယ်ရရစက်စက်တုံ့ပြန်ခြင်းနဲ့ခရိုက်တာလည်းကျွန်တော်တို့မှာရှိတယ်ဗျကျွန်တော်တို့တွေ เนาะကျွန်တော်လည်းမနေတတ်မထိုင်တတ်ပေါ့ဗျာចောင်းသားဘဝတွေကပဲစာသင်္ကန်းနေပြစ်ပြီးတော့ထောင်ထဲရောက်သွားကြတယ်ပေါ့မနေ့ကပြောခဲ့တဲ့ကိုစာကနာတို့ကိုကိုကြီးတို့ကတော့လူသက်နဲ့ထောင်သက်ကများတဲ့လူတွေကိုသူတို့လောက်တော့မဟုတ်ဘူးပေါ့သို့တော့ကျွန်တော်တို့လည်းကိုခက်ကိုထားတော့မကြာခဏဆိုသလိုအဲ့လိုစိုးစားဖိတ်ဘူးလို့အာခံလူနေလည်းခဏခဏတော့ကြွားဘူးပါပဲဟုတ်အဲ့လိုကြွားဘူးတော့အထက်ရောက်နေတဲ
ဘူးတရဖူပုတ်ချလို့ထောင်ကြတာယင်ကော့တာအာကျွန်တော်တို့လည်းသဘောတွေကြာပေါ့သူတို့အဲ့လိုမြောက်ပေးတာကျွန်တော်တို့သူတို့ပြောနေကြစကားရှိသေးတယ်ကျွန်တော်တို့ encourage လုပ်တယ်ကျေးဇူးတင်ပါတယ်တော့အားပေးတာဒုခစ်ကိုတော့ရောက်ရမည်မှာမလွဲပါကျွန်တော်18နှစ်ကကြားခဲ့ရတဲ့စကားအခု62နှစ်ရောက်ပြီဒုခစ်ကတော့ဘယ်မှမသိသေးဘူးနော်ဒါလည်းထားလိုက်ပါတော့အဲ့တော့ပြောချင်တာကကျွန်တော်တို့မှာလက်စားချေချင်တဲ့ခါလိုက်တာလည်းရှိနောက်တဲ့စကားပုံတစ်ခုရွတ်ကြည့်ပါဦးမယ်နော်တီလျင်မြေကြီးရှင်လျင်ရွှေတီခံရတော့ခံလိုက်မယ်မခံနိုင်ရင်ချလို့တည်ရင်သေးသွားပြီလေဒီအေးရှင်ရင်တော့ငါလည်းဘယင်ဖြစ်ရမယ်သူဘယင်ဖြစ်တော့သူလည်းလက်စားချေတော့မှာဒီလိုလားအဲ့ဒါကိုအားပေးအားမြောက်ပြုတဲ့အတွေ့အကြုံတွေလည်းရှိတယ်ကကျွန်တော်တို့ပရိသေခေဦးမှာဘယင်ကိုတတ်ရင်ဘယင်ဖြစ်တယ်ဆိုရအစံလားရှိဘူးလေဒါကြောင့်လဲကျွန်တော်တို့ကနိုင်ငံရေးနဲ့ပတ်သက်ရင်ဝေးဝေးနေကြတာတကွနေလို့မရလို့ချပြီဆိုရင်စိတ်သက်တာတော့ညှိနှိုင်းတာအကြေလေဆွေးနွေးတာတော့သူ့ဘက်ကနည်းနည်းလျှော့ကိုယ့်ဘက်ကနည်းနည်းလျှော့နော်အင်းညောင်းညောင်းနိုင်ငံရေးလုပ်တယ်နေတနည်းပြောရင်ဒီမိုကရက်တစ်နိုင်ငံရေးနေကျွန်တော်တို့သိမရင်ပါဘူးကျွန်တော်တို့ဇယိုက်မှာမရှိဘူးဟုတ်ဆိုကျွန်တော်တို့ဒီမိုကရေစီပညာရေးလည်းမရှိဘူးဒီမိုကရေစီနိုင်ငံရေးလည်းမရှိဘူးကျွန်တော်တို့ကခန်းကြီးနေရတော့ကျွန်တော်တို့ကမခံနိုင်တဲ့အဆုံးပေါက်ကွဲတာပေါ့ဒါကြောင့်ကျွန်တော်တို့ကမခံနိုင်လို့ချရရင်တော့ဒုတ်တပြက်ဓာတ်တပြက်ချရတယ်။တနည်းပြောရင်အရင်မြက်ကစပြီးတော့တော်လံပြောင်းလဲပြစ်ကျင်အဟောင်းကိုဖြိုးအစ်စ်နဲ့အစားထိုးစေတော်လံရေးကိုတိတ်ညွတ်ဒါကိုအင်္ဂလိပ်လို radical trend လို့ခေါ်ပါတယ်။ဒါကြောင့်ဗမာနိုင်ငံရေးကိုကြည်လိုက်တခုနဲ့တခုစန့်ကျင်မဲ့သဘောဆောင်နေတဲ့အစွန်းတစ်ခုရှိနေတယ်ကျွန်တော်တို့စရိုက်တခုကနိုင်ငံရေးနဲ့ဝေးဝေးနေတယ်တခုကမနေနိုင်လို့ချပြီဆိုရင်နော်အင်းညောင်းညောင်းနဲ့ဒီမိုကရေစီနည်းရညှိနှိုင်းပြန်ပြေစိတ်သက်တာမျိုးမလိုချင်ဘူးသူသေးကိုရှင်ချကိုခံရမယ်ဆိုလဲခံမယ်ကိုလည်းဆိုလဲတီးမယ်ဆိုတာမျိုးတနည်းပြောရင် radical နိုင်ငံရေးညွတ်ပါတယ်အခုခေတ်လူငယ်တွေတော့တီးမယ်မထင်ပါဘူးကျွန်တော်တို့အယွယ်နဲ့ကျွန်တော်တို့နဲ့ကြီးတဲ့သူတွေမှတ်မိပါလိမ့်မယ်မြမရုပ်ရှင်လောကမှာဇယိုက်တိတ်ပြီးပြင်တဲ့မင်းသားကြီးနှစ်လက်ရှိပါတယ်ရိုးရိုးကြီးစီရနဲ့တကယ်ချတဲ့ရွှေပါဆိုကြားဘူးမလားမသိဘူးယိုယိုကြီးဇေယဆိုတာကသူစကားတွေကြည်လိုက်ရင် तू အမြဲတမ်းယိုယိုအာအေးအေးကြီးနေတဲ့လူကြီးရဲ့သူကလိုက်တာဒါကြောင့်ဇေယကြီးမြင်ဟာလူယိုကြီးဆိုတန်းသိရွှေဘကြောင့်မဟုတ်မကန်ချမှာပဲထစ်ကနဲ့ဆို तू ထိုးကြိတ်ပြစ်လိုက်တာပေါ့နော်အဲ့ဒါမျိုးတကယ်ချတဲ့ရွှေဘပေါ့ကျွန်တော်တို့မြမနိုင်ငံရဲ့တလေမှာလဲအဲ့ဒီဇေယနဲ့ရွှေဘပဲရှိပါတယ်ညင်ပြီဆိုဇေယကြီးလိုညင်နေတာချပြီဆိုရွှေဘလိုချတာဂျားထဲမှာဝင်းဥလိုကြော်ဆွေလိုညွန့်ဝင်းလိုမရှိဘူးနော်တလိုလာတာကိုအဲ့ဒါကျွန်တော်တို့နိုင်ငံရေးတလေရဲ့သဘောတဘာဝလို့ဒေါက်တာမောင်မောင်ကြီးကပြောပါတယ်။သို့တော့အခုကျွန်တော်တို့ပြောနေတဲ့မြမလူမှုနိုင်ငံရေးတန်မိုးဆိုတဲ့အထဲမှာနိုင်ငံရေးတလေတွေမကပါဘူး။လူမှုတလေလည်းပါပါသေးတယ်။လူမှုတလေဆိုတာတော့နော်ကိုယ်သက်ဆိုင်ရာတိုင်းပြည်ရဲ့စီးပွားရေးဘဝ၊ပညာရေးဘဝ၊ယဉ်ကျေးမှုဘဝ၊ဘာသာရေးဘဝဓာရီနဲ့ဆက်ဆက်ဖြစ်လာတာ။အဲ့ဒီမှာလဲကျွန်တော်တို့ရဲ့လူမှုတလေမှာထူးခြားချက်၃ခုရှိပါတယ်။နံပါတ်၁ကနှုံးစံအခြေပြုစဉ်းစားနေအင်္ဂလိပ်လိုတော့ normative thinking လို့ခေါ်ပါတယ်ကျွန်တော်တို့ကနှုံးနေစံတွေကိုသိအားရသိသဘောကျဘာပဲစဉ်းစားစဉ်းစားဒီနှုံးနေစံတွေအကောင်းဆုံးဆိုတဲ့စံကိုကိုင်းစဉ်းစားတယ်အဲ့ဒါကောင်းလားဆိုတော့ကောင်းတယ်အမြင့်ဆုံးစံတွေကိုကိုင်းပြီးဒါတွေကိုအားကြတာအဆိုးလို့မပြောနိုင်ပါဘူးဒါပေမဲ့အဲ့ဒီအကောင်းဆုံးစံတွေပဲအသေးကိုင်းထားရင်ပူဆိုးတာကလက်တွေ့ဖြစ်နေတဲ့အနေအထားကိုမိလျော့ပြီးတော့စံနေပဲအသေးကိုင်းထားရင်လက်တွေ့ရနိုင်ခြင်းရှိတဲ့အခွင့်အလမ်းတွေဆုံးရှုံးတတ်ပါတယ်
ဤကိစ္စကဘာသာရေးနဲ့လည်းဆိုင်ပါတယ်ဘာသာရေးဘက်ကပြောရင်ပူပြီးတော့စဉ်းစားလို့ရမလားမသိဘူးเนาะဒါကြောင့်ကျွန်တော်ပြောကြည့်ပါမယ်ဆရာတော်ဘုရားတွေလည်းရှိတော့အမှားပါခဲ့ရတယ်ကျွန်တော်ကြိုးတောင်းပါပါမယ်တပည့်တော်ကြားပူးတဲ့เนาะစစ်တမ်းတစ်ခုရတော့ထေရဝါဒဗုဒ္ဓဘာသာ၃နိုင်ငံထိုင်းရဲ့တိရိလင်္ကာရဲ့မြန်မာနိုင်ငံရဲ့ကျွန်တော်တို့နိုင်ငံဒါပေမဲ့အာယုံညွတ်ပုံညမတူဘူးတိရိလင်္ကာဝိနည်းသိအာယုံညွတ်တယ်ထိုင်းကတုတ်ထန်အာယုံညွတ်တယ်ကျွန်တော်တို့ဗမာကအပိဓမ္မာအပိဓမ္မာသိအာယုံညွတ်တယ်ဗိဓကသုံးပုံတွဲမှာဗမာစိတ်အဝင်သားဆုံးကဘာလဲဆိုတော့အပိဓမ္မာတနည်းပြောလို့ရှိရင်အပိဓမ္မာအာယုံညွတ်တာကောင်းတာဆိုတော့ကောင်းတယ်လေးနဲ့ချက်တဲ့သဘောအမြင့်ဆုံးစံတွေကိုထဲထဲဝင်ဝင်ကြိုင်တွယ်ထိတွေ့ချက်တဲ့သဘောတော်တော်မြင့်ပါတယ်အဲ့ဒီတိစစ်စာလဲကျွန်တော်တို့မှန်လိမ့်မယ်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့အညာမှာဒီနေ့အထိအဘိဓမ္မာညေကုံွယ်တွေရှိတော့ရွာတွေရွာတွေမှာဆိုညညာလတ်တာသာရင်ွေးတိုးနဲ့အဘိဓမ္မာညင်းကြတဲ့အဖိုးကြီးတွေအခုတည်းရှိတယ်။ဟိုရွာတကြီးကိုရနက်ခဲဆိုတဲ့ရွာဆိုတော်တော်ထူးကြတာ။ရွာလည်းကောင်းမှစင်ကြီးထိုးပြီးအဘိဓမ္မာအငင်းကောင်းတဲ့အဖိုးကြီးတွေစိုင်းပေးတာ။ဘေးကစိုင်းဝိုင်းကြီးနဲ့ပွဲသေးတန်းနေတယ်။တခါတလေအငင်းလုံပြီးပရိပောက်ပြီးထတ်တတ်တာတွေလည်းရှိဘူးလေ။နော်။အဲ့တော့ထားလိုက်တော့အဲ့လိုအဘိဓမ္မာအစွဲကြီးတာကောင်းလားဆိုတော့အစိုးတော်မဟုတ်ဘူး။ဒါပေမဲ့ပြဿနာရှိဘယ်မှာလဲဆိုတော့တကယ်နော်တရားအလုတ်လုတ်တဲ့အခါမှာအဟံဓာဖြစ်ပါတယ်ဘယ်လိုဖြစ်လဲဆိုတော့ကမ္မဋ္ဌာနာသတိရဆရာတော်ကြီးတွေမိန့်25ရှိပါစာခံနေဉာဏ်စဉ်တက်ဖို့ခက်တယ်ကျွန်တော်နားလဲသလိုပြောရရင်အဘိဓမ္မာအလုတ်ဆိုတာခန္ဓာကိုယ်ရဲ့တကယ်အဖြစ်တကယ်အရှိ reality ကိုမြင်အောင်ရှုခိုင်းတာအဲ့ဒီအတွက်ဖျားပေးတဲ့နေရာတတိပဋ္ဌာန်ဒီထွက်သက်ဝင်သက်ကိုမှတ်ပြီးတော့စိတ်ကိုနော်ဒီထွက်သက်ဝင်တဲ့ခြေရင်လေးမှာတင်းထားပြီးတမာရီထူတော်ခိုင်းတာအဲ့ဒီတမာရီရမှာတဖြည်းဖြည်းညံစင်အစစ်စစ်တက်ပြီးတော့တမက်တပူသွားမှာဒါဝိပဿနာရဲ့အကျဉ်းမြင့်သဘောပေါ့တပြီးတော့နားလဲတော့ပြောရင်အဲ့တော့ယောဂီတယောက်ကမ္မထမ်းကျောင်းရောက်လာတယ်ဆရာတော်ကမိန့်တယ်ထွက်သက်ဝင်တဲ့ကိုဘယ်လိုဘယ်လိုမှတ်ပါဆိုသင်ပေးလိုက်အဲ့ဒီယောဂီကဆရာတော်တကားနားထောင်ပြီးထွက်သက်ဝင်တဲ့မှန်ရင်မှန်ရင်တချိန်ချိန်မှာသူတမာရီရပြီးတော့ညံစင်နေစစ်စစ်တက်သွားနိုင်အဘိဓမ္မာသိအစွဲကြီးတဲ့ဆိုကြပါဆိုအဘိဓမ္မာဥပွဲတယောက်ရောက်လာသူလည်းလှုပ်ပါတယ်ဆရာတော်ခါတဲ့အတိုင်းထွက်သက်ဝင်သက်ကိုမှတ်တယ်နော်ဒါမှမဟုတ်ပိန်ဖောင်းပေါ့မှတ်တယ်ဒါမှမဟုတ်ထွက်သက်ဝင်သက်မှတ်တယ်ကြားကြမခံမှန်ရင်မှန်ရင်နဲ့သူ့စိတ်ကသူဖတ်ကြတဲ့စာရင်းကြီးပြေးနေဟာလယ်ရီကဘလို့မဟာစီကဘယ်ညာနော်ကြောင်မန်းကဘလို့မိုးကုတ်ကဘာအဲ့ဒါနဲ့တခြားရိုးရိုးသမန်ယောဂီတယောက်ဉာဏ်စင်ရသွားလဲသူကဘာသမာဓိမှမရဘူးဘာဉာဏ်စင်မှမရဘူးအဲ့ဒါကိုဆရာတော်တွေကမိန်တာစာခံနေဉာဏ်စင်တက်ဖို့ခက်တယ်ကျွန်တော်ထင်ပါတယ်နိုင်ငံရေးမှာလည်းစာခံတာတွေရှိတယ်လို့ထင်စာခံတယ်ဆိုတာဘာလဲဆိုတော့စာအုပ်ထဲဖတ်ရတဲ့စံသူများနိုင်ငံတွေလုတ်တဲ့စံဒါတွေကိုအသေးကိုင်းထားပြီးကိုယ်နိုင်ငံရဲ့အရှိကိုသဘောမပေါက်အဲ့ဒီတော့စံကြီးအသေးကိုင်းရင်းနဲ့ကျွန်တော်တို့ရနိုင်တဲ့အခွင့်အရေးတွေလက်လွတ်ခဲ့ရတာတွေအများကြီးရှိပါတယ်။ဒါလေးကိုနည်းနည်းနားလည်အောင်သဘောပေါက်အောင်ပေါ့လေနော်။စာဝါလို့ရအောင်ပြောရရင်ကျွန်တော်အတွေ့အကြုံလေးတစ်ခုနဲ့ပေါ့။စံနေရာမကောင်းမှုကောင်းပါတယ်။အဲ့ဒီစံတွေကိုတစ်နှစ်ကိုလည်းရအောင်ကြိုးစားရမှာပဲ။ဒါချက်ချင်းမရနိုင်။ကိုယ်နိုင်ငံရဲ့အခြေအနေအရှိရသွားမှရ။အဲ့ဒါဥပမာပြောရင်ကျွန်တော်2008ခုနှစ်ကကံအားလျော်စွာပေါ့ဗျာ။အမေရိကန်ပြည်တော်စုရောက်သွားပါတယ်။ Iowa တက္ကသိုလ်ကဖိတ်လို့အဲ့ဒီမှာရောက်သွားတော့ပြီအဲ့ဒီတော့ဂျော့ဘူးရှ်လက်ထက်အဲ့မှာတက္ကသိုလ်ကျောင်းသားတွေသူ့ဘာသူဖွဲ့ထားတာဘဲမှလည်းမှတ်ပုံတင်စရာမလိုပါဘူးနော်အဲ့ဒါစစ်စက်ကြီးကော်မတီဆိုတက္ကသိုလ်ကျောင်းသားတွေနဲ့ဖွဲ့ထားသူတို့ကဖိတ်စာပို့တယ်ကျွန်တော်ရောက်မဆိုင်ဘူးသူတို့အစည်းအဝေးရှိတယ်လားတက်လိုက်ပါဆိုတော့ကျွန်တော်သွားတက်တော့တက္ကသိုလ်အဓိကအဆောက်အဦကြီး main building ရရှိမှာကျောင်းသားတွေတယောက်ပြီးတယောက်တရားဟောတာအာသူတို့အစိုးရသူတို့တမရမကောင်းကျောင်းနေကြီးပြောတာဒီကောင်တွေကျွန်တော်တို့ကဗမာပြည်ပြည်ကြောက်တာဗောဟာဒီကောင်တွေတော့နာတော့မှာဗောဘာမှမဖြစ်ဘူးကျွန်တော်တို့ပြန်လာသည်ဒီအဲ့ဒီကလေးတွေကြောင်းတက်မပြေဘူးအခုဆို PhD တောင်ဖြစ်ကုန်ပြီတချို့ပေါ့လေနော်အဲ့တော့ကျွန်တော်နားလည်လိုက်ပါဟာဒီမိုကရေစီဆိုတာဒါပဲပေါ့နော်လွတ်လွတ်လပ်လပ်အဖွဲ့အစည်းဖွဲ့ခွင့်ရှိတယ်လွတ်လွတ်လပ်လပ်ပြောခွင့်ရှိတယ်အစိုးရလည်းဝေဖန်ခွင့်ရှိတယ်တလို့ပဲဒါစံပဲကျွန်တော်သိကြိုက်တာပေါ့ဒါပေမဲ့အဲ့ဒီစံကြီးကိုကန်ပြီးတော့ကိုတိုင်းပြည်ရဲ့အခြေအနေမသိဘဲနဲ့ကျွန်တော် Iowa ကျောင်းသားတွေအားကြည့်ပြီးရန်ကုန်လည်းပြန်ရောက်ရန်ကုန်တက္ကသိုလ်ရှိစိုင်းမုတ်ထောင်ပြီးတော့အစိုးရစံကြီးတရားဝဲလုပ်ကြည့်ပါလားအဖြေကဒီမိုကရေစီတော့ရမှာမို့အင်းစိတ်တော်အော်တိုမက်တစ်ယောက်တော့ပြောချင်တာကတော့စံတွေကိုယုံကြည်တာကောင်းပါလေစံတွေကိုအသေးကိုင်တာမကောင်းပါဘူး
တို့တော့မြန်မာနိုင်ငံရေးတလေမှာစံနေကိုအတိကင်ခဲ့တဲ့အစင်လာတွေအများကြီးရှိပါတယ်။ဒါကိုလည်းပေါ်ပြတဲ့စကားပုံတစ်ခုရှိပါတယ်။မစားရအရှင်စားရစီတမင်းမစားဘူးမစားရဘူးဆိုရင်အရှင်ငါကစားရတယ်ဆိုရင်စီတမင်းအကောင်းဆုံးစီတမင်းမှာစားမယ်။ဇပလုံး 25% ပိုင်းငါမစားဘူးငါခံမယ်ဒီလိုလာတာကိုဒီမိုကရေစီဆိုလဲ 100% တမှုစီမှာယူမယ်နော်ဟိုရောရောကြောက်ရောရောဓမ္မုတ်စီမယူခြင်းမူကျွန်တော်တို့ကအဲ့လိုပြတ်တာပြတ်တာကောင်းသလားဆိုကောင်းတော့ကောင်းတယ်မျက်စိဆက်တယ်ပြောပါမယ်အဲ့လိုနီးနဲ့စံတွေကိုအသေးကန်ရင်ကန်ရင်နဲ့ကျွန်တော်တို့ရနိုင်တဲ့လက်လွတ်တဲ့ရနိုင်ခြင်းရှိတဲ့အခွင့်အရေးတချို့လက်လွတ်ခဲ့ရတာတွေတော်တော်ကြုံမှုပါလေဒါကလည်းဘသူဘသူမှအပြစ်တင်တာမဟုတ်ပါဘူးကျွန်တော်တို့ဇယိုက်နဲ့နော်ဒီမိုကရေစီရရှိအောင်ဆောင်ရွက်ရတဲ့ဒီမိုကရေစီအပြောင်းလဲအဟတ်ကွာမကွာချိန်ဖို့နိုင်ငံရဲ့သမိုင်းကိုကြည့်လိုက်ရင်ဘယ်နိုင်ငံမှတရားရခိုင်နှုန်းဒီမိုကရေစီကိုချက်ချင်းတမ်းမရဘူးအမေရိကန်တောင်မရဘူးတဖြည်းဖြည်းချင်းမှရန်နှုန်းပြည့်ပြည့်သွားတာပါစကားသားတော့အိုရောရောကြောက်ရောရောနဲ့ရခဲ့ရတာများပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့တလေလူမှုတလေအစွဲရစံရမှယူမယ်စံမရရင်မယူဘူးဆိုတော့ကျွန်တော်တို့နော်ဘိုးသာကုံပေါင်းပုံဆောင်မတတ်ပြောမလားဒီလိုပုံနဲ့မိုးကြီးချုပ်နေပြောမလားဘာမှမရပဲသွားဖို့များပါတယ်ဒါလေးလည်းစဉ်းစားစီတယ်လို့ပြောတာဒုတိယချက်ရှိပါသေးတယ်လူမှုတလေအဲ့ဒါကတော့ယုံကြည်မှုကိစ္စနောက်ပိုင်းယုံကြည်မှုကိုပညာရှင်တွေကအချင်းဝက်ဆိုတဲ့သင်္ချာစကားလုံးနဲ့တွဲသုံးတာရှိပါတယ်ယုံကြည်မှုအချင်းဝက်လို့သုံးတယ်ဆိုလိုတာအချင်းဝက်ကြည့်ရင်စက်ဝိုင်းအကျယ်ကြီးဝိုင်းရအချင်းဝက်ကြည့်ရင်တော့စက်ဝိုင်းကြီးကြီးလေးပဲဝိုင်းရအချင်းဝက်ကိုမရှိရင်စက်ဝိုင်းကိုဝိုင်းမရအဲ့လိုပဲနိုင်ငံရေးလုပ်တဲ့အခါမှာယုံကြည်မှုကြဲကြဲထားနိုင်ရင်ဝင်ကြဲကြဲအလုပ်လုပ်လို့ရယုံကြည်မှုကကျင်းကျင်းလေးပဲထားနိုင်ရင်ဝင်ကျင်းကျင်းပဲလုပ်ရဘာသူမှမယုံဘူးဆိုဘာမှလုပ်မရဘူးဒီသဘောပဲအဲ့တော့အဲ့ဒါမှာယုံကြည်မှုအချင်းဝက်ကဘာမှအတူဆုံးပါလဲဆိုတော့ဖူကူရမဆိုတဲ့ပညာရှင်ကပြောပါတယ်မာဖီးယားကဘာရဲ့ယုံကြည်မှုအချင်းဝက်ဟာအတူဆုံးအဲ့ဒီအတွက်သူကပုံမြင်လေးတစ်ပုဒ်နဲ့လည်းပြောပါတယ်မာဖီးယားဂိုင်းတွေဆိုတာဒူးစရိုက်ဂိုင်းတွေပေါ့ဗျာသူတို့ထူးခြားချက်ကဖအေးသေးရသားကိုအာဏာဆက်ပေးတာအခုမြောက်ကိုရီးယားတို့လိုပေါ့အဲ့တော့ဒီမာဖီးယားခေါင်းဆောင် Godfather ကြီးကသူ့သားလေးကိုသူတင်အာဏာလွှဲအပ်အောင်ဆိုတော့ငယ်ငယ်တည်းကကလေးတွေက train လုပ်ပြီးလစ်ကျင်ပေးဆယ်နှစ်သားလေးကိုတော်တဲ့ခေါ်သွားအမြင့်ဆုံးတစ်ပင်တက်တော့တက်ခိုင်းဟဲ့အောင်တက်ဆိုဖအေးကခိုင်းတော့ကလေးကလည်းတက်တော့ထိတ်ဆုံးရောက်မှာတော့ခုံးချဆိုဘယ်ခုံရဲမလဲအမြင့်ကြီးကိုဟာဖေခုံးချသေးမှာပေါ့မင်းအဖေငါတယောက်လုံးရှိတယ်ရဲရဲကိုငါဖမ်းထားမယ်ဖေအေပြောတော့ကလေးရယုံပြီးခုံးချအဲ့ဒီကလေးမြေကြီးရောက်ခါဒီမှာဒီ Godfather လက်ကိုနောက်ပြက်လိုက်ဟိုကောင်နှစ်ဖူးခွဲတူပဲဖြစ်အောင်အကန့်ကောင်းလို့မသိအဲ့ဒီတော့မှ Godfather သူ့သားကိုဩဝါဒချေမှတ်ထားငါသားတယ်မင်းအဖေအရင်တောင်မယုံနဲ့အဲ့ဒါကနော်မာဖီးယား trust ပါအဲ့လောက်ယုံကြည်မှုစင်းနေရင်ဘာမှလုပ်လို့မရပါဘူးဒူးစရိုက်ဂိုင်းတွေမာဖီးယားဂိုင်းတွေဘာကြောင့်ပြိုးကုန်လာလဲအဲ့ဒီယုံကြည်မှုတူလုံးလို့ပြူတာပါဒါပေမဲ့ဖူကူရာမမသိလိုက်တာတစ်ချက်ရှိတယ်မာဖီးယားယုံကြည်မှုနဲ့ပိုးအချင်းဝက်တူတဲ့ယုံကြည်မှုရှိသေးတယ်ကျွန်တော်တို့ဗမာယုံကြည်မှုစကောဘုံတစ်ခုရွတ်ကြည့်ပါမယ်စဉ်းစားကြည့်လိုက်ပါကိုကကျူကိုဒူးတောင်မယုံနဲ့မာဖီးယားကဖေးအရင်မယုံနဲ့ပြောတာကျွန်တော်တို့ကအပေါ်ပိုင်းယုံအောက်ပိုင်းမယုံနဲ့ပြောတာဒါကြောင့်ကျွန်တော်တို့တိုင်းပြည်မှာအကဲဆက်တဲ့နိုင်ငံရေးမပြောနဲ့စွန်းကြီးကံအသင်းမျိုးတောင်မှမကွဲဘူးတဲ့စွန်းကြီးကံအသင်းနှစ်ပေါင်းတရာအတွင်းမှာမလွန်ဆန်လူအသင်းတစ်သင်းပဲရှိတယ်လို့ကြားဘူးလေနိုင်ငံရေးပါတီကတော့မကွဲဘူးတာတစ်ခုမှမရှိဘူးအဲ့ဒါဒါကြောင့်လဲဆိုတော့ယုံကြည်မှုခေါင်းပါတာဒါကလည်းကျွန်တော်တို့ဇယိုက်မှာစွဲနေပါပြီ။ဒါကြောင့်နိုင်ငံသားတွေရောက်တော့နိုင်ငံသားတွေကပြောတယ်။မှန်နေတော့ကျွန်တော်တို့လည်းမခံကျင်မဲ့ပြန်မချေပါနိုင်။မင်းတို့ဗမာတွေကအတော်ထူးခြားတဲ့လူမျိုးတဲ့။ဘာလို့လဲလို့မေးတော့နှစ်ယောက်ရှိရင်သုံးကိုင်းခွဲတယ်။ကျွန်တော်တို့ကလည်းအဲ့လိုလူမျိုးဖြစ်နေတော့ဘာမှပြန်မချေပါနိုင်ပါဘူး။ဒါဒုတိယလက္ခဏာ။တတိယလက္ခဏာရှိပါသေးတယ်။ပုပ်ကိုကိုးကွယ်မှု။တနည်းပြောရင်သူရဲကောင်းမြော်ဝါရပေါ့ဒါလဲကျွန်တော်တို့ယဉ်ကျေးမှုနဲ့ဆိုင်ပါတယ်ကျွန်တော်တို့ကြီးပြင်းခဲ့ရတဲ့ဇက်ပွဲတွေကြည့်လိုက်
စပွဲတွေကြည်လိုက်မယ်ဆိုလို့ရှိရင်မင်းသားငိုတယ်မင်းသမီးငိုတယ်ငိုချင်းဒုက္ခတွေသိမ့်ရောက်တယ်ကိစ္စမရှိဘူးဘလို့ဒုက္ခရောက်ရောက်ဇက်ပေါင်းကန်ကြီးကတရားမင်းဆင်းလာတရားမင်းဆင်းလာโอเคအကုန်လုံးပြည်လဲသွားမှာအဲ့လိုကြည်နေတော့ကျွန်တော်တို့မှာတရားမင်းမျောဝါရရှိဘလို့ဒုက္ခရောက်ရောက်တရားမင်းအလုံးမျောတာဘယ်ကောင်မြန်ကဲမလဲဆိုမျောတာကျွန်တော်တို့ငယ်ငယ်ကဆိုရင်နော်ကျွန်တော်တို့တွေကိုတရားအထုတ်တဲ့ကောင်တွေလို့အပြောခံရဘူးတရားအထုတ်ဆိုစကလိမ်မှာတရားအထုတ်တရုတ်အထားကိုပြောတာဘောက်ဆိုအဲ့ဒီတုန်းကကျွန်တော်တို့အစိုးရနဲ့တရုတ်နဲ့မတည့်အဲ့တော့ကျွန်တော်တို့ကလည်းအစိုးရမတည့်တော့ရန်သူရန်သူကငါမိတ်ဆွေဆိုပြီးကျွန်တော်တို့ကတရုတ်ကြီးအားကိုးခဲ့တာအခုကြပြောင်းပြန်ဖြစ်သွားတယ်အခုလူငယ်တွေကြတော့တရုတ်အားမကိုးတော့ဘူးမုန်းတောင်ပုံသေးတယ်အခုကြတော့အမေရိကန်အားကိုးလာဟာဥပမာလဲလာပြောလို့ကျွန်တော်တို့ဥပမာကပဲဒီမိုကရေစီရအောင်နှစ်ဖန်လှုပ်ပြီးတော့မလိုလိုအဲ့ဒီတော့ဘာกว่าလဲဆိုတော့တရုတ်နဲ့အမေရိကန်သားကြွားသွားတာကိုကိုကိုအာမကိုတဲ့အကျင့်အတူတူပဲဒါလည်းဒီမိုကရေစီနဲ့တိတ်မနေဘူးလို့ထင်တယ်ပေါ့နော်ဒါကတရားမင်းမျိုးဝါဒသူရဲကောင်းမျိုးဝါဒဒါတွေကျွန်တော်တို့မှရှိပါတယ်စကပုံတွေအများကြီးရှိတယ်တရော်ကောင်းကတပေါင်းဘူကြီးညက်ညက်ကြီးဘူးနော်အဲ့ဒါမျိုးတွေအများကြီးရှိအဲ့တော့ပုဂ္ဂိုလ်ကိုယ်ဝယ်မှုကအခါခါသိဆိုးတယ်လို့တော့မဆိုပါဘူးကျွန်တော်တို့လို့ဘက်ပေါင်းစုံနောက်ကျတဲ့နိုင်ငံမှာနော်လူတုတရားလုံးရဲ့အညို့အနုထောက်ခံမှုရတဲ့ခေါင်းဆောင်တယောက်ပေါ်လာတယ်။အဲ့ဒီခေါင်းဆောင်ကလည်းမှန်မှန်ကန်ကန်ဥဆောင်မှုပေးနိုင်ရဲ့ကျွန်တော်တို့တိုင်းပြည်ကမြန်မြန်ဆန်ဆန်အဖြစ်တွေ့သွားတာ။ဥပမာလွတ်လပ်ရေးတိုက်ပွဲမှာနော်လွတ်လပ်ရေးတိုက်ပွဲမှာဘူချိုးအောင်ဆန်းလို့ခေါင်းဆောင်မျိုးပေါ်လာတော့ကျွန်တော်တို့အေးအေးညောင်းညောင်းနဲ့လွတ်လပ်ရေးရခဲ့တာမျိုး။နော်ဒါမျိုးတွေ။အခုဒီနေ့ဒေါ်အောင်ဆန်းသူကြီးကိုအများစုကမျှော်စုလာတဲ့ဒါမျိုးပါ။အဲ့ဒါလို့ပုဂ္ဂိုလ်ကိုယ်ဝယ်မှုအကောင့်ဘက်ကသုံးနိုင်ရင်တော့မဆိုးပါဘူး။သို့တော့ဒါလည်းအန္တရာယ်ကြီးပါတယ်။အဲ့ဒီလူတယောက်ကိုသိအားပြုလို့ရင်နံပါတ်1အဲ့ဒီလူဒုက္ခရောက်တတ်ပါတယ်။သူ့မှာသိဝင်ပြီးလွန်းသွားတယ်။နေရာတကာသူ့ကြီးလှုပ်နေရရင်ကြာရင်သူလည်းလူပဲသွေးနဲ့သားနဲ့ပဲမခံနိုင်ဘူး။နောက်တစ်ချက်သူမရှိရင်ဘလို့လောက်ကြမလဲဆိုတာစဉ်းစားဖို့လိုပါတယ်။မပြောကောင်းပေမဲ့အသက်60ကျော်ဆိုတာဗမာလူသက်တမ်းနဲ့နော်အနေဆသဘောကိုစင်ညင်ရတော့မယ်အရွယ်ပါ။သူမရှိဘလို့လုံးကြမလဲဆိုတာလေကြက်ကြက်စဉ်းစားကြဖို့ကောင်းပါပြီအဲ့ဒါကတော့တတ္တရာလက္ခဏာပုဂ္ဂိုလ်ကိုယ်ဝယ်မှုပါအဲ့တော့ချုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့လူမှုနိုင်ငံရေးတံမိုးမှာနိုင်ငံရေးတလိရှိတယ်လူမှုတလိရှိတယ်နိုင်ငံရေးတလိမှာထူးခြားတဲ့လက္ခဏာနှစ်ခုရှိတယ်နိုင်ငံရေးနဲ့ဝေးဝေးနေကြတာနဲ့ချမိဆိုအကြံပန်းချတယ်လူမှုတလိမှာသုံးခုရှိတယ်စံတွေကိုအသေးကိုင်လွန်းတာရဲ့ယုံကြည်မှုအားနည်းတာရဲ့သူရဲကောင်းကိုးကွယ်တဲ့ဝါဒတနည်းပြောရင်ကိုကိုကိုအားမကိုးတဲ့ဟာဒါတွေရှိတာအဲ့ဒါတွေကနိုင်ငံရေးနဲ့အဟညီရလားအထူးသဖြင့်ဒီမိုကရေစီနိုင်ငံရေးနဲ့အဟညီရလားအတော်စဉ်းစားဖို့လိုလိမ့်မယ်ထင်ပါတယ်ဒီမှာကျွန်တော်ပြောရင်းသတိရလို့တစ်ခုဖြတ်ပြောပြရစီဘိုးချုပ်တို့လုံးကြံခံရတဲ့59ဇူလိုင်19 20ရက်နေ့မှာထုတ်တဲ့လန်ဒန်တိုင်းမဂ္ဂဇင်းနဲ့တင်းစာလန်ဒန်တိုင်းတင်းစာနဲ့အဲ့ဒီတော့ဝါရင်နိုင်ငံသမားကြီးတယောက်ဒေါက်တာဘတ်မော်ရဲ့အင်တာဗျူးပါအဲ့ဒီမှာဒေါက်တာဘတ်မော်ပြောခဲ့တဲ့စကားကျွန်တော်အရင်ကသိမအလေးနဲ့မဖတ်ခဲ့ပါဘူးအသက်ကြီးလာလေဒီစကားကတလေးတနဲ့စဉ်းစားမိလေကျွန်တော်တဦးချင်းအနေနဲ့တော့သွေးထွက်အောင်မှန်လေလို့ထင်အဲ့ဒီတော့ကလူသက်ဝါဒနဲ့ပတ်သက်ပြီးတော့နော်လက်နဲ့အားကိုဝါဒနဲ့ပတ်သက်ပြီးဒေါက်တာဘတ်မော်ပြောခဲ့တာသူပြောတာကိုကျွန်တော်မှတ်မိတယ်လို့ယွတ်ကြည့်ပါမြန်မာလူငယ်တွေဟာလက်နဲ့ကိုအယူမူခင်တွဲသွားပြီဒီအတိုင်းဆိုရင်မြန်မာနိုင်ငံရေးရဲ့အနာဂတ်ကိုမဲယုံနေရမဆုံးပြတ်ပဲတနတ်တွေကဆုံးပြတ်တော့မယ်သွေးထွက်အောင်မှန်တဲ့စကားလို့ကျွန်တော်တို့ထင်ပါတယ်ဟုတ်တယ်လို့ဖြစ်ခဲ့ရတာပြန်ကြည့်လိုက်တော့ကျွန်တော်တို့နဲ့အိန္ဒိယကျန်တရုတ်နော်အိန္ဒိယတည်းအိန္ဒိယနဲ့ကျွန်တော်တို့တူတာတွေရှိပါတယ်။တူမြန်ကိုလိုနီအင်္ဂလိပ်ကိုလိုနီဖြစ်ခဲ့ရတာရင်တူတယ်။ဘာမတူလဲဆိုတော့အိန္ဒိယမှာအမျိုးသားလူမျိုးရေးလှုပ်ရှားမှုတွေလမ်းကြောင်းနှစ်ခုပေါ်တယ်။တစ်ခုကဂန္ဒီလမ်းကြောင်းအကြမ်းမဖက်တဲ့နီးနဲ့ဒီမိုကရေစီနီးနဲ့လွတ်လပ်ရေးအရယူမယ်ဆိုတဲ့လမ်းကြောင်းနောက်တစ်ခုကစူဘတ်ဂျန်ထရာဘုတ်လမ်းကြောင်းလွတ်လပ်ရေးကိုတနတ်နဲ့တိုက်ယူမှရမယ်ဆိုတဲ့လမ်းကြောင်းနှစ်ခုအပြိုင်ပေါ်ခဲ့။အိန္ဒိယလူတူကဂန္ဒီကြီးကိုရွေးလိုက်ကြဒါကြောင့်အိန္ဒိယနိုင်ငံရေးမှာအပေါ်စီးရသွားတာနော်အကျမ်းမဖက်တဲ့ဒီမိုကရေစီလမ်းကြောင်းအပေါ်စီးရသွားက
ျွန်တော်တို့じゃတမျိုးကျွန်တော်တို့မှာဂန္ဒီလမ်းကြောင်းမရှိခဲ့ဘယ်တော့မှဂန္ဒီလမ်းကြောင်းပေါ်လဲဆိုတော့ရှစ်လေးလုံးဒေါ်ဆန်းစုကြည်နိုင်ငံရေးစက်ကုံမှာတက်လာမှာဂန္ဒီလမ်းကြောင်းကစပေါ်အမျိုးသားလူမျိုးရေးလှုပ်ခတ်လှုပ်ရှားမှုမှာအပေါ်အစည်းရကတာတခုတည်းသောလမ်းကြောင်းပဲအဲ့ဒါရဲဘော်သုံးချိန်လမ်းကြောင်းတနည်းပြောရင်လက်နက်နဲ့လိုချင်တာရောက်အောင်ယူမယ်ဆိုတဲ့လမ်းကြောင်းကျွန်တော်စော်ကားနေတာမဟုတ်ပါဘူးစဉ်းစားကြဖို့ဖြစ်ပေါ်တိုးတက်မှုကမတူဘူးအိန္ဒိယဂန္ဒီရွေးခဲ့ကျွန်တော်တို့ကဂန္ဒီမရှိဘူးတနတ်လမ်းကြောင်းရဲဘော်သုံးချိန်လမ်းကြောင်းဘုတ်လမ်းကြောင်းရွေးခဲ့လွတ်လပ်ရေးရတော့ဘာဖြစ်အိန္ဒိယနိုင်ငံမှာဘလောက်အကြက်တဲရှိရှိအိန္ဒိယဒီမိုကရေစီဘာမှမဖြစ်ခဲ့ဘူးအိန္ဒိယမှာစစ်ဖက်အာဏာသိမ်းမှုတခါမှမယူကျွန်တော်တို့ဒီမှာတော့လွတ်လပ်ရေးရပြီ၃လမပြည့်သေးဘူးပြည်တွင်းစစ်ဖြစ်ပြည်တွင်းစစ်အကြောင်းခံပြီးစစ်ဝါဒအားကြီးလာတယ်နောက်ပိုင်းစစ်တပ်အာဏာသိမ်းမှုတွေလည်းခဏခဏထစ်ကနဲအာဏာသိမ်းထစ်ကနဲအာဏာသိမ်းဘူအောင်တင်လာပြီးရတန်းတော့ဘူအောင်တင်နေခဏခဏဒီလိုကွာသွားတာအဲ့ဒီတော့အရေးကြီးတာကဘာလဲဆိုတော့ကျွန်တော်တို့ရဲ့ဇယိုက်တီထဲမှာကိုတွေးတဲ့သားထဲမှာကိုဒီမိုကရေစီနဲ့အဟတ်မညီတဲ့ဇယိုက်တွေရှိကောင်းရှိနိုင်တယ်ဒါတွေကိုစမ်းသပ်ရင်တော့ဒီနေ့မျက်မှောက်ပြုနေရတဲ့ဒီမိုကရေစီရေးအတွက်တစုံတရာအကျိုးရှိမယ်ထင်ပါတယ်။နော်ဒါလေးပါတစ်ဆက်တည်းပဲပြောပါဦးမယ်။အဲ့ဒီလိုနဲ့ကျွန်တော်တို့ကိုလိုနီစနစ်မှာအမြင့်တွယ်ခဲ့တဲ့ဒီ delay တွေဟာနော်ကိုလိုနီစနစ်များဖြစ်လို့ပရိသေစနစ်မှာအမြင့်တွယ်ခဲ့တဲ့ဒီတနေ့ကိုလိုနီစနစ်အနှစ်တရာနီးပါးဖြတ်ခဲ့လဲသိပ်ပြတ်မသွားဘူး။ဘာဖြစ်လို့လဲဆိုတော့ကိုလိုနီစနစ်မှာနော်ကျွန်တော်တို့စထိတွေ့ရတာဒီနေ့အထိလူကြိုက်များတဲ့ပါလီမန်ဒီမိုကရေစီပါသို့တော့ကျွန်တော်တို့ခရုံးမတွေ့ဒါလည်းသဘာဝကြပါဒီပါလီမန်ဒီမိုကရေစီကိုယူလာတာကိုတိုင်းပြည်ကျွန့်လို့တဲ့အင်္ဂလိပ်နယ်ချက်သမားယူတဲ့နယ်ချက်သမားကိုတိုင်းလည်းမယိုသားဘူးအင်္ဂလန်မှာသုံးတဲ့ဒီမိုကရေစီစစ်စစ်မဟုတ်ပုံဖြတ်ထားတဲ့ဘရင်ကန်ကတဆင့်သွားတဲ့ဒီမိုကရေစီကျွန်တော်တို့မကြိုက်ကျွန်တော်တို့ကဘာကြိုက်အကြမ်းဖက်ဝါဒကြိုက်ဘူးတယ်ဒီနေ့ကမ္ဘာလုံးကတိုးထုတ်နေတဲ့အကြမ်းဖက်ဝါဒကျွန်တော်တို့ကြိုက်ဘူးတယ်ကျွန်တော်မြန်မာနိုင်ငံရေးခေတ်ဦးမှာနိုင်ငံရေးသမားတွေရဲ့ role model စံပြပုဂ္ဂိုလ်ဟာအိုင်ယာလန်ဒေါ်လာရေးသမားတွေ Michael Collins တို့နော်သူတို့တွေဆိုလိုတာအကြမ်းဖက်ဝါဒကိုကျွန်တော်တို့ကြိုက်ခဲ့ဘူးတဲ့တမိုင်းတခုရှိခဲ့ဘူးလေဘာလို့လဲကျွန်တော်တို့နိုင်ငံရေးတက်လေနဲ့သွားဟတ်တာနောက်နာဇီဝါဒဒုတိယကမ္ဘာစစ်မှာအားလုံးတောထုတ်ခဲ့တဲ့နာဇီဝါဒကျွန်တော်တို့ကြိုက်ဘူးတယ်နောက်ပိုင်းမှာကျွန်တော်တိုင်းပြည်ရဲ့ဒီမိုကရေစီခေါင်းဆောင်ကြီးလို့ပြောနိုင်တဲ့ဝင်းကြီးဦးနှုကိုလိုနီခေတ်ကနိုင်ငံရေးအကျဉ်းသားအနေနဲ့ထောင်နေနေတော့ဟစ်တလာနှခမ်းဝေးထားဘူးလေ။သူကြီးညိုလိုထားတာ။ဟစ်တလာလည်းကျွန်တော်တို့ကြိုက်ဘူးလေ။နောက်တိတ်ထူကြတာအာနာရှင်ဆိုတဲ့စကားမဆလ26နှစ်ပြတ်ပြီအာနာရှင်ဆိုတဲ့စကားလူတွေကချင်မကြီးဖြစ်သွားတာ။မချားကျင်တော့အောင်ကိုမုန်းသွား။ဒါပေမဲ့ထောင်သုံးပါးပြည့်အရေးတော်ပုံတော့အာနာရှင်ဆိုတော့ကျွန်တော်တို့ကြိုက်တယ်။အဲ့ဒီစကားကိုခင်ဗျတမျက်တလုံးသုံးခဲ့တယ်။အဲ့ဒီတော့ကျောင်းသားကောင်းဆောင်ကိုလတ်ရှုကိုအာနာရှင်လတ်ရှုလို့ခေါ်တာ။ပြောကြတာကျွန်တော်တို့ဟာဒီမိုကရေစီနဲ့အဟမညီတဲ့ဖက်စစ်ဝါဒအကြမ်းဖက်ဝါဒနောက်ပိုင်းကွန်မန်နက်ဝါဒဒါတွေကျွန်တော်သိကျက်ခဲ့ဘာလို့လဲဗမာနိုင်ငံရေးတလေမှာပါတဲ့ radical အကြမ်းဖက်တော်လှန်ရေးနဲ့နီးလို့လို့ကျွန်တော်တို့စဉ်းစားမိဒါလည်းစဉ်းစားတယ်အရှိအကြဆုံးကျွန်တော်တို့စွဲမြက်တာကွန်မန်နက်ဝါဒဘာကြောင့်စွဲမြက်လဲစဉ်းစားကြည့်လို့တူတာတွေရှိတယ်ကျွန်တော်တို့တလေနဲ့ကွန်မန်နက်ဝါဒမှာတူညီမှုတွေတော်တော်များများရှိကွန်မန်နက်ဝါဒရဲ့အစိုးဆုံးပန်းနိုင်ကလူဒန်းစားမဲ့လူပေါင်းဆိုတဲ့ပရိသတ်ပင်ခေတ်ကြီးသူတို့အပြောပေါ့လက်တွေ့ရောက်ဖို့မလွယ်တဲ့စိတ်ကူးကြီးပါအဲ့တော့ကွန်မန်နက်ဝါဒတစ်ခုလုံးကိုခြုံပြောရင်စိတ်ကူးဆန်ကြီးကိုတဲသွားတဲ့အယူဆကြီးပဲကျွန်တော်တို့ကလည်းစိတ်ကူးဆန်အစော်ရသိကြည့်တယ်ဒီမှာသွားတူနောက်ကွန်မန်နက်ရဲ့နိုင်ငံရေးနည်းကလက်နက်ကင်တော်လှန်ရေးလက်နက်ကင်တော်လှန်ရေးနဲ့လုံမစစ်မှန်တဲ့တော်လှန်ရေးဖြစ်မယ်ဆိုတဲ့အစွဲရှိတယ်ကွန်မန်နက်ဝါဒကျွန်တော်တို့မှလည်းနော်အကြမ်းဖက် radical တော်လှန်ရေးနဲ့မှရမယ်ဆိုတဲ့အစွဲရှိဒီတူညီချက်တွေလည်းရှိတခါကွန်မန်နက်ဝါဒလည်းလူမှုကိုတမိုင်းကိုလူမှုကဖန်တီးတယ်ပြောမှာသူတို့ယုံကြည်မှုသိအားနဲ့ဒါကြောင့်ကွန်မန်နက်ပါတီတွေကြည့်လိုက်ခဏခဏဂိုင်းကွာတယ်ဖြုတ်ထုတ်သက်တွေပါတယ်ဒီအပေါ်မှာဖြစ်တာဟုတ်ယုံကြည်မှုအားနဲ့တဲ့နေရာမှာလည်းကျွန်တော်တို့တလေနဲ့တူတယ်ပုဂ္ဂိုလ်ကိုယ်ဝယ်မှုဒီတိုင်းပဲကွန်မန်နက်ကောင်းတောင်းလေကြည့်လိုက်တကယ်လူလုံးမှာသားကြီးတွေပြည့်စုံကောင်းကြီးတွေမော်စီတုံးကရန်စီမြကြီးလက်ပစ်ကူပြတာတို့အမေရိကန်ကင်းတောက်လေရင်ကိုပစ်ချတာကက်ဆိုကိုတိုင်တို့စသဖြင့်နေပေါ့ဗျာကိုခေါင်းဆောင်ကိုကြီးကျယ်အောင်တုံ့မြောက်တာတွေရှိတယ်ပုပ်ကိုကိုးဝယ်မှုဒါလည်းကျွန်တော်တို့မှာရှိအဲ့ဒီတူညီချက်တွေရှိအဲ့ဒီတူညီချက်တွေရှိတော့ကျွန်တော်တို့နိုင်ငံရေးတလေရဲ့ကျွန်တော်တို့စီမှာငကနီခစ်ကနေဒီနေ့အထိတစ်ဖက်သက်နီးပါးလောက်တွင်ကျယ်လာတဲ့
လက်ဝဲ ideology common ဝါဒဒီတူညီမှုတွေပေါင်းလိုက်တော့ဘာတွေထွက်လာဆိုတော့နှစ်ခုထွက်လာတစ်ခုက community တွေရဲ့စံကိုကိုးဝယ်ကြတာနဲ့ကျွန်တော်တို့ရဲ့စံကိုကိုးဝယ်ကြတာ normative ချင်းတူတာနော်အဲ့ဒီနှစ်ခုကဘာဖြစ်လဲဆိုတော့တရေသေးဝါဒဆိုပေါ်လာစံတွေကိုအသေးကိုင်းပြီးတော့တကယ်ကိုတိုင်းပြည်ရဲ့လက်ရှိခြင်းတွေကိုဥပိ္ပခါပြုတ်ပြီးအသေးကြကြကျင့်သုံးတဲ့တရေသေးဝါဒပေါ်လာအရင်ကွန်မြူနစ်ဝါဒဩဇာကြီးတဲ့ကလည်းကျွန်တော်တို့ဒါနိုင်ငံတကာကွန်မြူနစ်နဲ့ရှင်တိတ်တရေသေးကြကြတယ်ပမာကွန်မြူနစ်ကအခုဒီမိုကရေစီခေတ်တည်းတတိုင်းစံတွေကိုအခုထိအသေးကိုင်းစဉ်းစားနေရသိပ်မတက်တရေသေးဝါဒတဖက်ကကွန်မြူနစ်ဝါဒရောကျွန်တော်တို့တလေမှာတူညီတဲ့ပုဂ္ဂိုလ်ကိုးဝယ်မှုနဲ့ယုံကြည်ချက်အားနည်းတာအဲ့ဒီဟာဘာပေါ်လို့ဆိုဂိုင်းကနဝါဒပေါ်လာတဲ့တော့ကျွန်တော်တို့သမိုင်းပြောင်းကြည့်ရင်ဒီဂိုင်းကနဝါဒနဲ့တရေသေးဝါဒဆိုတဲ့နတ်ဆိုးနှစ်ကောင်ကအမြဲတမ်းဒုက္ခပေးသမိုင်းကိုပြောင်းကြည့်ရင်ဒီနတ်ဆိုးနှစ်ကောင်ကိုကြော်နိုင်ရင်ကျွန်တော်တို့အဖြေရမကြော်နိုင်ရင်ဂျာလပါယန်းတာကြော်နိုင်တဲ့ဥပမာပြောရင်လွတ်လပ်ရေးတိုက်ပွဲနောက်ဆုံးတိုက်ပွဲမှာဘူဂျော့အောင်ဆန်းခေါင်းဆောင်မှုနဲ့တရေသေးဝါဒကိုကြော်ကြည့်နိုင်လွတ်လပ်ရေးဟာလက်နက်နဲ့တိုက်မှလွတ်လပ်ရေးစစ်တယ်လို့တရားသေးပြောမရဘူးနော်အင်းညောင်းညောင်းနဲ့အရယူနိုင်ရင်လဲပူးပြီးတော့ညင်သာသင်မှုတဲ့နည်းနဲ့အရယူနိုင်ပူးကောင်းတယ်ဆိုတဲ့နော်နှုံးဆန်တွေကိုကြောပြီးတရားသေးကိုကြောကြည့်တတ်တဲ့အမြင်နဲ့သူဥပဒေပေါင်းတွေကလွတ်လေရအောင်လုပ်ခဲ့တယ်ကျွန်တော်တို့ရဲ့ဂိုင်းကနအမြင့်ကိုဖြတ်နိုင်အောင်တပ်ပေါင်းစုပုံစံနဲ့နိုင်ငံရေးအင်အားစုတွေကိုဖတ်ဆော့ပလအာလန်တော်အောက်မှာစုနိုင်ခဲ့အဲ့ဒါလို့တရားသေးနဲ့ဂိုင်းကနကိုဘူဂျုခေါင်းဆောင်မှုနဲ့ကြော်နိုင်ခဲ့တော့ကျွန်တော်တို့လွတ်လိုက်ရရလွတ်လိုက်ရရပြီဘူဂျုလည်းမရှိတော့ဂိုင်းကနကိုမကြော်နိုင်လက်နဲ့နဲ့တိုက်မှလွတ်လိုက်ရစစ်လိမ့်မယ်ဆိုတဲ့တရေသေးအတွေးကြောင့်ကွန်မြူနစ်ပါတီတော်ရဲရောက်သွားတယ်တကယ်ဩဇာကြီးတဲ့ပါတီလူတော်တွေသိနှမျောဖို့ကောင်းဂိုင်းကနကလည်းဘလောက်ကြီးလဲဆိုတော့တော်တွေကလက်နဲ့ကြိုင်တဲ့အချင်းချင်းကလည်းကွဲမြို့ဘဝပါတီကလည်းကွဲအဲ့လိုနဲ့နောက်ဆုံးနိုင်ငံရေးသမားတွေအချင်းချင်းကွဲခဲ့တာဒိုင်စာစစ်တပ်ကတက်သွားတယ်။တလူတွေဂျုံခဲ့ရတာ။ဒါကြောင့်ဘုပြန်ကြည့်။တရေသေးနဲ့ဂိုင်းကနကြော်နိုင်ရင်ကျွန်တော်တို့အဖြေတွေ့မယ်။မကြော်နိုင်ရင်ဂျာလပါယန်အုံးမှာပါပဲ။နော်ဒါကတမိုင်းကသင်ခန်းစာကိုဆရာဒေါက်တာမောင်မောင်ကြီးထုတ်ပြခဲ့တာပါ။အခုထိကျွန်တော်ပြောတာပထမပိုင်းပဲရှိပါသေးတယ်။ကျွန်တော်မျက်စိကတော့သိမမြင်ဘူးဒါကျွန်တော်မြင်တော့တော့လူတွေလို့ထင်တာပဲအဲ့တော့ကြံသေးတယ်ထင်လို့ကျွန်တော်ဆက်ပြောပါဦးမယ်နော်ဒုတိယပိုင်းကတော့ဒီမိုကရေစီအပြောင်းလဲပါဟုတ်ပြီဒီမိုကရက်တိုက်ဇေးရှင်းအင်္ဂလိပ်လို့ပေါ့ပမာလို့ပြောရင်တော့အာဏာရှင်စနစ်ကဒီမိုကရေစီတိဆောက်ခိုင်မာအောင်သွားရတဲ့ဖြစ်စဉ်အရှိန်အဲ့ဒါနဲ့ပတ်သက်ရင်ပညာရှင်တွေကိုးကားရတဲ့ကနဦးကျမ်းတစ်ခုရှိပါတယ်တတရားလိုင်းဆိုတဲ့စာအုပ်ပါကြည့်တဲ့သူကပါမောက်ကဆမ်ယူရယ်ဟန်တင်တန်ဆိုဟာဖတ်ကပါမောက်ကဒီဒုတိယပိုင်းကိုတော့ကျွန်တော်အဲ့ဒီစာအုပ်ထဲကဖတ်ရမှားရသူကိုပြန်တဆင့်ဖောက်တင်ချပါအဲ့ဒီဟန်တင်တန်ရဲ့အယူအဆကြတော့ဒီမိုကရေစီဟာတာထွက်တယ်ကနောက်မဆုတ်တန်းရှေ့ကိုတောက်လျှောက်သွားတဲ့အီကန်ခကြီးမဟုတ်ဘူးတစ်ခါတစ်ခါရှေ့သွားရင်ကအကြောင်းတစ်ခုကြောင့်နောက်ပြန်ဆုတ်တာမျိုးတွေရှိတတ်တယ်ဒါကြောင့်အနေကန်ခကြီးပါမသေးကြမရေရာတဲ့ဖြစ်စဉ်ကြီးပါအဲ့ဒီစဉ်းစားနေနဲ့ तू ကဘယ်လိုပြောလဲဆိုတော့ကဘာမှာရှေ့တိုးတဲ့လှိုင်းနေရှိအဲ့ဒီရှေ့တိုးတဲ့လှိုင်းနဲ့ကြုံရင်ကဘာမှာဒီမိုကရေစီနိုင်ငံတွေအရှို့ရှို့ပေါ်လာတခါတလေအကြောင်းကြောင်းကြောင့်နောက်ပြန်ဆုတ်တဲ့လှိုင်းနေရှိနောက်ဆုတ်တဲ့လှိုင်းနဲ့တွေ့ရင်တော့ဒီမိုကရေစီမရတဲ့အပြင်ရပြီးသားနိုင်ငံတွေတော့အာဏာရှင်စနစ်ပဲပြန်လဲရတ်ပါတယ်အဲ့ဒီစဉ်းစားနေနဲ့ तू ကဘယ်လိုပြောလဲဆိုတော့သူစာအုပ်ထွက်ခဲ့တဲ့1997အထိကဘာပေါ်မှာရှေ့တိုးတဲ့လှိုင်း3လိုင်းရှိပြီနောက်ဆုတ်တဲ့လိုင်း2လိုင်းရှိပြီစုစုပေါင်းလှိုင်းကြီး5လိုင်းကျုံပြီးပါပြီလို့ပြောပါတယ်ဒီလိုင်းတွေကိုကျွန်တော်အကြမ်းမြင်ပြောပါမယ်ဗမာနိုင်ငံနဲ့စိုက်နာကိုပဲအသေးစိတ်ပြောပါမယ်မစိုက်နာတော့နော်မြန်မြန်ပဲသွားလိုက်ပါပထမလှိုင်းပေါ့ပထမရှေ့တိုးလိုင်းဘယ်တုန်းကပေါ်လဲဆိုတော့19ရာစုနှောင်းပိုင်းနဲ့20ရာစုအစောပိုင်းမှာပေါ်သွားဘယ်မှာပေါ်လဲဆိုတော့ဥရောပနိုင်ငံတွေနဲ့အမေရိကန်ပြည်တော်စုမှာပေါ်ပါတယ်။အဲ့ဒီလှိုင်းကြီးရဲ့အကျိုးကျေးဇူးကြောင့်ကမ္ဘာပေါ်မှာပထမအတုပ်ဒီမိုကရေစီနိုင်ငံတွေပေါ်လာပါတယ်။အနောက်ဥရောပနိုင်ငံတွေနဲ့အမေရိကန်ပြည်တော်စုမှာဒါပထမလှိုင်းပါ။အဲ့ဒီအချိန်ကျွန်တော်တို့ကပဋိသေစနစ်အောက်မှာရှိပါသေးတယ်။ဒါကြောင့်ကျွန်တော်တို့နဲ့တိုက်ရိုက်မဆိုင်ဘူး။ဒါကြောင့်ကြော်သွားလိုက်ပါ
ဒါပေမဲ့အဲ့ဒီပထမလိုင်းနဲ့မှာနော်ဒီပထမလိုင်းကြီးအတွင်းမှာဒီမိုကရေစီရတဲ့နိုင်ငံတွေတည်းကတချို့မှာဒီမိုကရေစီနဲ့ဆန့်ကျင်ဘက်အယူအဆတွေအာဏာရသွားတယ်။ဘာတွေလဲဆိုတော့ဂျာမနီနဲ့အီတလီမှာဖက်ဆစ်တွေအာဏာရသွား။ဆိုဗီယက်ယူနီယံမှာကွန်မြူနစ်တွေအာဏာရသွား။ဒါကိုအကြောင်းခံပြီးတော့ရှေ့တိုးတဲ့ဒီမိုကရေစီလမ်းကြီးကနောက်ပြန်ဆုတ်သွားတယ်။အဲ့ဒါကပထမကမ္ဘာစစ်ကစပြီးဒုတိယကမ္ဘာစစ်ထိကြာတဲ့လိုင်းကြီးပါ။ဒါကိုပထမပြောင်းပြန်လိုင်းပထမနောက်ဆုတ်လိုင်းလို့သူကပြောပါတယ်။အဲ့ဒီကာလကျွန်တော်တို့ကိုလိုနီခေတ်ပါကျွန်တော်တို့နဲ့တိုက်ရိုက်မဆိုင်ဘူးကျော်သွားလိုက်ပါ။နောက်ဒုတိယလိုင်းဒုတိယလိုင်းဆိုတာကတော့ရှေ့တိုးလိုင်းပါ။ဒုတိယကမ္ဘာစစ်ပြီးရသမှာပေါ်ပါတယ်။ဘယ်မှာပေါ်လဲဆိုတော့နော်စစ်ကြီးအပြီးလွတ်လပ်ခါစားဖွံ့ဖြိုးဆဲနိုင်ငံတွေမှာဒီမိုကရေစီကိုဥတီသွားတဲ့ဖြစ်စဉ်ကြီးပါဆိုလိုတာကတော့လွတ်လပ်ရေးရပြီးတဲ့နိုင်ငံတော်တော်များများဒီမိုကရေစီရအောင်ဆက်ကြိုးပမ်းကြတဲ့ဟာကြီးကိုဒုတိယရှေ့တိုးလှိုင်းလို့ခေါ်ပါတယ်အဲ့ဒါကျွန်တော်တို့နဲ့ဆိုင်ပါကျွန်တော်တို့တိုင်းပြည်48လွတ်လပ်ရပြီးဖက်ဆက်ပလရဲ့ဥဆောင်မှုနဲ့ဒီမိုကရေစီနိုင်ငံထူထောင်မယ်ဆိုသွားခဲ့ကြပါဒုတိယလိုင်းကကျွန်တော်တို့နဲ့ဆိုင်ပါတယ်။ဒါပေမဲ့ဒုတိယလိုင်းကကြာကြာမခံပါဘူး။1960ဝန်းကျင်အတိအကျပြော58လောက်ကစတယ်။အဲ့ဒီမှာခုနပြောတဲ့တတိယကမ္ဘာနိုင်ငံတွေဖွံ့ဖြိုးဆဲနိုင်ငံတွေမှာထူးခြားတဲ့ဖြစ်ရပေါ်ပါတယ်။စစ်ဖက်ကအာဏာသိမ်းတဲ့ဖြစ်ရတယ်။အဲ့ဒါကိုနောက်ပိုင်းပညာရှင်တွေကနိုင်ငံရေးမှာစစ်ဖက်ကဝင်ရောက်ဆွတ်ဖက်ခြင်းလို့သုံးပါတယ်။ militarization or politics လို့သုံးပါတယ်။အဲ့ဒီလိုနိုင်ငံရေးတဲ့စစ်ဖက်ပါလာတာကိုအကြောင်းခံပြီးရှေ့တိုးတဲ့ဒီမိုကရေစီလမ်းကြီးနောက်ပြန်ဆုတ်သွားခဲ့ပါတယ်။အဲ့ဒါကိုဒုတိယစန့်ကျင်လိုင်းလို့ခေါ်တာ။အဲ့ဒါကျွန်တော်တို့နဲ့ဆိုင်ပါတယ်။48ဖက်ဆက်ဗလာဦးဆောင်မှုနဲ့ဒီမိုကရေစီရှေ့တိုးလိုင်းနဲ့ကျွန်တော်တို့ရောက်သွားတယ်။58ကျတော့စစ်တပ်ကအိမ်ဆောင်အစိုးရအနေနဲ့တက်လာတော့ကျွန်တော်တို့ယာယီနောက်ဆုံးလဲရတယ်။60နဲ့အပိယာနာသိမ်းတော့အပိနောက်ဆုံးလဲရတယ်။ဆိုလာကတော့ခုနပြောတဲ့နိုင်ငံရေးမှာစစ်ဖက်ဝင်ရောက်ဆောင်ရွက်တဲ့ကိစ္စတွေကို1958အိမ်ဆောင်အစိုးရမှာမီးခဲ့ရပြီးတော့60နှစ်အာဏာသိမ်းတော့အမုန်းဆွဲလိုက်ရတာမနေ့တနေ့အထိဆိုပါတော့နော်ဒါကျွန်တော်တို့သမိုင်းနဲ့ဆိုင်သွားပါပြီတတိယလိုင်းဆိုတာတော့1984ပေါ်တူဂီနိုင်ငံကစတဲ့ဒီမိုကရေစီလှုပ်ရှားမှုအဲ့ဒီလှုပ်ရှားမှုကြီးကအာရဗ်ကမ္ဘာလွှဲလို့တစ်ကမ္ဘာလုံးပြန်သွားတယ်ကျွန်တော်တို့ရဲ့ရှေ့လေးလုံးကအဲ့ဒီနောက်ခံကမှာပေါ့ဒါကိုတတိယလှိုင်းလို့ခေါ်တာပါအဲ့တော့ကျွန်တော်တို့ရဲ့ဒီနေ့ဒီမိုကရေစီအရေးတော်ပုံကြီးဟာအဲ့ဒီတတိယလှိုင်းနောက်ခံကားမှာပေါ်ခဲ့တာပါကျွန်တော်တို့ဒီနေ့ဖြစ်နေတဲ့ဖြစ်ရတဲ့ဟာတတိယလှိုင်းနောက်ခံအခင်းကျင်းမှာဖြစ်လို့တတိယလှိုင်းအကြောင်းတော့ကျွန်တော်နည်းနည်းလေးနော်ဆက်ပြောပါမယ်ဒီတတိယလှိုင်းကာလ1984နဲ့ရေဘူးရအားဖြင့်ထားပါတော့ဒီနေ့လောက်အထိပုံစံနှမျိုးနဲ့ဒီမိုကရေစီရသွားတာရှိတယ်ပထမပုံစံကတတိယလိုင်းအထွတ်ထိပ်ကာလအမြင့်ဆုံးကာလ1990ဝန်းကျင်လောက်မှာပေါ်ခဲ့တဲ့ပုံစံဘယ်မှာပေါ်လဲဆိုတော့အရှေ့ဥရောပမှာပေါ်ခဲ့တယ်။သူကဘယ်လိုပေါ်လဲဆိုတော့အစကတော့လူတွေမခံနိုင်လို့စုတာပဲကျွန်တော်တို့ရှင်းလေးလုံးလမ်းပေါ်နိုင်ငံရင်းနဲ့စတာဒါပေမဲ့ကျွန်တော်တို့လည်းသာသွားတာလမ်းပေါ်ကပြဿနာကိုလမ်းပေါ်တွေမရှင်းဘူးဇပွဲဝိုင်းရောက်ဖို့ဇပွဲဝိုင်းမှာတည်တဲ့အစိုးရတွေနဲ့တပိတ်ကောင်းဆောင်နဲ့အကြေလည်းညှိကြဒီပြီးမှနှစ်ဦးသဘောတူနှစ်ဖက်သဘောတူပရိညင်တစ်ခုကြအဲ့ဒီပရိညင်အတိုင်းအပြောင်းလဲကိုဖောယူတော့သွေးထွက်တန်ရုံမှုမရှိသလောက်နဲ့ဒီမိုကရေစီရသွားတယ်တိတ်တိမ်မှွေတဲ့အပြောင်းလဲပါအဲ့ဒါကိုအင်္ဂလိပ်လိုသူတို့ကဘာလို့သုံးလဲဆိုတော့ petit transition လို့သုံးပါတယ် pet ဆိုတာပရိညင်ပါပရိညင်အပြောင်းလဲပေါ့စပွဲဝိုင်းနိုင်ငံရေးကနေနှစ်ဖက်အကြေလည်းညှိနှိုင်းပြီးအပြောင်းလဲကိုဖောယူတာတဲ့ညင်သာတင်မွေးတဲ့နေလို့ဂရီပါတော်လန်ရေးလို့လည်းတင်စားသုံးပါအဲ့ဒါပထမပုံစံတနည်းပြောရင်အရှိဥရောပနိုင်ငံတွေဒီလိုနည်းနဲ့ဒီမိုကရေစီရခဲ့တာတကယ်ပြောရင်ဂရီပါရဲ့မွေးရမြာအရှိဥရောပမဟုတ်ပါဘူးကျွန်တော်တို့ဖြစ်တယ်အရှိဥရောပဒီမိုကရေစီရတာ89မှာကျွန်တော်တို့က88ကြရဒီတိုင်းဖြစ်လာဒါပေမဲ့ကျွန်တော်တို့မရခဲ့ဘာကြောင့်မရလဲဆိုတော့ဥစိန်လွင်တက်ထက်ကတော့ဆွေးနွေးခွင့်ကိုမသာပါဘူးစော်တာပဲဒေါက်တာမောင်မောင်လက်ထက်မှာ3လအတွင်းရွေးကောက်ပွဲလုပ်ပေးမယ်ဆိုပြီးနည်းနည်းလေးအစိုးရဘက်ကလမ်းစပွင့်လာအဲ့ဒီအချိန်မှာကျွန်တော်တို့ခေါင်းဆောင်တွေကဘယ်လိုစဉ်းစားလဲဆိုတော့3လအတွင်းရွေးကောက်ပွဲလုပ်ရင်
အခြေကြပြီးသားတတ်ဆညာနိုင်သွားမယ်ငါတို့ကအခုမှပါတီထောင်မှာတို့ရှုံးလိုက်မယ်ဒါကြောင့်ညင်းမယ်ဆိုညင်းလိုက်ကျွန်တော်တို့ကလည်းကြိုက်တယ်ကျွန်တော်ကောင်းဆောင်လက်ခုပ်တီးရတာမှန်တယ်ပေါ့အဲ့ဒီတော့ဥနုကြီးပြောခဲ့တဲ့စကားရှိတယ်အခုမှပြန်စဉ်းစားတော့တော်တော်လေးစဉ်းစားဖို့ကောင်းဥနုကဘာပြောလဲဆိုသုံးလရူကဝယ်လို့ပြီတို့လက်ခံရအောင်ရှုံးမလေးလေစနစ်ပြောင်းသွားရင်မကောင်းဘူးလားပါဠိမှန်မှာတို့အတိုက်ခံနေကြတာပေါ့နောက်တစ်ချီကျနိုင်မယ်လေကျွန်တော်တို့မကြိုက်ခဲ့ဘူးအများစုကလည်းမကြိုက်ခဲ့ကျွန်တော်တို့ကြိုက်တာညင်းလိုက်တာကြိုက်တယ်ညင်းပြီဘာတောင်းလဲကျွန်တော်တို့ကရွေးကောက်ပွဲကိုညင်းပြီတော့ဂျားပြတ်အစိုးရတောင်းလိုက်တာဂျားပြတ်တောင်းတာတောင်းမှာတကယ်ဂျားပြတ်စစ်စစ်ဆိုတာသူတချို့ကိုတချို့ဆိုရာကောင်းရအောင်ခုကျွန်တော်တောင်းတာမဟုတ်မင်းတို့တယောက်မှမဝမ်းနဲ့တို့အကြီးတပိတ်ကကြက်တဲ့လူကြီးဂျားပြတ်ဖွဲ့မယ်ဆိုတော့မရခဲ့ဘူးပေါ့အဲ့တော့အားလုံးသိတဲ့အတိုင်းဂဒီပါဖြစ်မလာဘဲနဲ့ဒေါက်တာမောင်မောင်နေရာမှာဘူဂျိုစောမောင်တက်လာတယ်ကျွန်တော်တို့ဒီမိုကရေစီဟာမာရသွန်ခရီးရှည်ကြီးဆက်သွားခဲ့ရအဲ့ဒီတုန်းကသာကျွန်တော်တို့ဒီမိုကရက်တစ်နီးကြကစားတတ်ခဲ့မယ်ဆိုရင်တမိုင်းကတလောက်ရှည်မရှည်ပါမလားလို့ကျွန်တော်မကြမကြတွေးမိတယ်စဉ်းစားကြည့်ကြဖို့ပြောတာပါကျွန်တော်စဉ်းစားမိတော့ပြောရဲ့အဲ့ဒီအခြေအနေကကျွန်တော်တို့မှာရွေးစရာမရှိပါဘူးလူလိန်ရွေးမလားလူမိုက်ရွေးမလားနှစ်ခုပဲရှိလူမိုက်ရွေးရင်ကျွန်တော်ခံရမယ်သူတို့ကမိုက်အားကောင်းတာကိုတနတ်နေကိုလူလိန်ဆိုတော်သေးတယ်သူလိန်ကိုလိန်ပေါ့သူလိန်ကိုလိန်ဆိုခိုးလို့လိန်မွေပြတာမဟုတ်နိုင်ငံရေးကစားဖို့ပြောတာကျွန်တော်တို့လူလိန်မလို့ခြင်းမှုဆိုတော့လူမိုက်နဲ့ညားခဲ့ရတဲ့တာတကရှိပါတယ်ဒီနေ့ကြက်ကြက်တတိထားဖို့လိုပါတယ်လူလိန်ဆိုပြီးတော့တိတ်ဩဆဲမနေပါနဲ့လူမိုက်တွေဓာသွေးနေတာရှိတယ်မေ့ဘူးမမေ့ဘူးအရေးကြီးပါတယ်ကျွန်တော်တို့ရွေးစရာတိတ်မရှိပါဘူးဆက်ပြောပါဦးမယ်ကံအားလျော်စွာပဲပထမဂရိဘာအပြောင်းလဲနဲ့ကျွန်တော်တို့လွဲခဲ့ရပြီပဲနောက်ထပ်အပြောင်းလဲပုံစံတစ်ခုပေါ်လာပါဒီပုံစံကတော့မနစ်တနေရမှာပေါ်လာတတ္တရာလိုင်းအချိန်ကျသွားတဲ့အချိန်မှပေါ်လာသူ့ကြလူတို့ကခေါင်းဆောင်တာမဟုတ်တော့လူတို့ကလည်းခန်းနေရနှလန်းကိုမထူတော့ဘူးအထဲကြီးကုံရောက်ကုန်ဆိုတော့ဘသူကခေါင်းဆောင်လဲတီစဲအစိုးရတွေကိုယ်တိုင်ကခေါင်းဆောင်ဘာကြောင့်ခေါင်းဆောင်တာလဲသူတို့ကပြောင်းတာစေတနာကောင်းလို့လားစေတနာလဲပါကြံပါမှာပေါ့အဓိကစေတနာနဲ့အမျော်မြင်လို့ပြောတာဘာကြောင့်လဲဆိုတော့ခိရည်စီကိုသူတို့သိတာခိရည်စီကမတူတော့ဘူးကျွန်တော်စောစောကပြောတယ်ဒီမှာပါပါတယ်1960ဝန်းကျင်စစ်ဖက်အာဏာသိမ်းတဲ့ကာလကိုတမိုင်းစရာတွေက militarization of politics ဆိုသုံးတယ်နိုင်ငံရေးမှာစစ်ဖက်ကပါဝင်ဆောင်ရွက်တယ်အဲ့ဒီကာလကတိုင်းပြည်တစ်ပြည်ရဲ့ဥပဒေကို legal တရားဝင်မဝင်တစ်ချက်တည်းနဲ့ပဲတိုင်ဒါကြောင့်အာဏာသိမ်းတဲ့အစိုးရတွေလည်းတရားဝင်အောင်ဥပဒေကြောင်းရကွန်စတီကျူရှင်းတွေပါတယ်ရေးအတည်ပြု84ဆန္ဒခံယူဝဲလို့လုတ်ပစ်လိုက်တာပေါ့ဖြစ်သွားတာပဲ legal ဖြစ်ပြီးပြီပြဿနာမရှိဘူးအဲ့ဒီတော့တော်လရေးကောင်စီကိုခင်ဗျာအမေရိကန်လည်းမဝေဖန်ဘူးတရုတ်လည်းမဝေဖန်ဘူးအကုန်ကြိုဆိုကြတာ VOA BBC အကုန်ကြိုဆိုကြတာအဲ့ဒီတော့ဖြစ်တယ်သို့တော့98ဘာလင်တတိုင်းပြိုးပြီးတဲ့နောက်ကျတော့ခက်ကပြောင်းသွားတယ်ဟိုတော့လို့နိုင်ငံရေးမှာစစ်ဖက်ဝင်လို့တဲ့ခင်မဟုတ်တော့နိုင်ငံရေးတဲ့ရောက်နေတဲ့စစ်ဖက်ပြန်ဆုတ်တဲ့ခင်အဲ့ဒီခင်မှာ legal ဆိုတာတကူတည်းမလုံလောက်တော့ဥပဒေကြောင့်တကူတည်းနဲ့မလုံလောက်တော့ legitimacy ဆိုတော့ဝါရအသိအရေးကြီးလာသူများတွေကတော့တရားဝင်ပဲပြန်တယ်ကျွန်တော်ကတော့ legal တရားဝင်ပြန်လို့ကွဲအောင် legitimacy ကိုတရားနီလန်းကြမှုလို့ပြန်ပါတယ်တိုင်းပြည်တစ်ပြည်ရဲ့ဥပဒေကိုဆုံးဖြတ်တာအစိုးရတကူရဲ့ဥပဒေကိုဆုံးဖြတ်တာအဲ့ဒီတရားနီလန်းကြမှုတရားနီလန်းကြမ်းမှုကြတော့ဥပဒေနဲ့ on the paper လုတ်ချင်တယ်လုတ်လို့မရအောင်။ဘာလို့ဆိုတရားနီလန်းကြမ်းမှုကိုဆုံးဖြတ်တာလူထု public opinion လူထုထင်မြင်ချက်လူထုဆိုတဲ့နေရာမှာနှစ်မျိုးရှိနိုင်ငံတကာမိသားစုနိုင်ငံတကာလူထုနိုင်ငံတကာလူထုကအစိုးရတစ်ခုတရားနီလန်းမကြဘူးလို့ယူဆနေတယ်သူစေးပေါ်ကြောပဲမလို့တကောင်ကျွဲဖြစ်နေမှာဒီ globalization ခေတ်မှာဘယ်နိုင်ငံမှအထီးကျန်ဘဝနဲ့မလုံခြုံငွေပြည်မွဲဖို့ပဲရှိဒါတစ်ချက်နောက်ပြည်တွင်းလူတို့ပြည်တွင်းလူတို့ကလည်းသူ့တက်ဆိုင်ရာအစိုးရကိုတရားနီလန်းမကြဘူးလို့ယူဆတဲ့၍အစိုးရနဲ့လူတို့ကြားမှာယုံကြည်မှုပျောက်နေအဲ့လိုအစိုးရနဲ့လူတို့ကြားယုံကြည်မှုပျောက်နေရင်အစိုးရဘာလို့လို့ဘာမှမအောင်မြင်ဒီလိုနိုင်ငံမျိုးကိုပညာရှင်တွေက face take အရေးနိုင်နိုင်ငံလို့ပေးထားအဲ့ဒီတော့အထီးကျန်နေကြသလားအရေးနိုင်နိုင်ငံဘဝနဲ့နေမလားသူတို့တက်တဲ့နေလို့ရရင်ရမယ်သူတို့သားသမီးလက်တဲ့အမကကြည့်မရှိဒါကိုအမျော်မြင်ရှိတဲ့အာနာရှင်တွေတိလာတော့ခင်ရည်စီပြောင်းပြီးငါတို့ဒီတိုင်း
ချမ်းတန်းတဲ့အာနာရှင်စနစ်နဲ့သွားလို့မရဘူးတစုံတရာရှော့မှာတော်လိမ့်မယ်ဆိုပြီးစဉ်းစားစဉ်းစားတော့လေဒါလည်းသဘာဝကျပါတယ်ဘသူမှကိုယ်တည်ရုံးကိုမတူးပါဘူးဒါကြောင့်သူတို့ကိုအန္တရာယ်ပြန်ဖြစ်စေမဲ့အနေအထားမျိုးတော့သူတို့မလိုချင်ဘူးတော့သူတို့အတွက်လုံကြုံစိတ်ချရတဲ့အခြေအနေတခုကြိုတင်ဖန်တီးပြီးမှအပြောင်းလဲပေါ်ယူဒါကြောင့်သူ့ကိုအင်္ဂလိပ်လိုကျတော့တတ်မှတ်ပြတ်ထန်းပြီးအပြောင်းလဲ input transition လို့နာမည်ပေးတာဒီနဲ့ရှင်းအောင်ပြောရရင်တော့စိတ်ကြိုက် constitution ရေးပြီးမှရွေးကောက်ပွဲလုပ်ပေးတာဒီနည်းတနည်းပေါ်လာပါ2010ရွေးကောက်ပွဲကဒီနည်းနဲ့ပေါ်လာတာလို့ကျွန်တော်တို့ထင်ပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့မှရွေးစရာမရှိပါဘူးလူမိုက်စားလူလိန်ကတော်သေးတယ်ပိတ်ဆို့နေတဲ့ကြားထဲကရေးရေးလေးထွက်ပေါက်ဖြစ်အောင်တော့တိုးလို့ရှိရင်အပေါက်ကျယ်လာနိုင်စရာရှိတယ်ကျွန်တော်တို့တလို့စဉ်းစားပြီးတော့2010ရွေးကောက်ပွဲကိုဝင်စီခြင်းခဲ့ပါတယ်ဒါပေမဲ့အများစုကမဝင်ခဲ့ပါဘူး။ဒါပေမဲ့တကယ်လက်တွေ့မှာကြတော့တခြားရွေးစရာတော့လည်းမရှိတော့တဲ့အခြေအနေအောက်မှာကြားပြရွေးကောက်ပွဲတော့ဒေါအောင်ဆန်းစုကြည်ခေါင်းဆောင်ပြီးဝင်လိုက်ပါတယ်။သိတ်ကောင်းတဲ့ဆုံးဖြတ်ချက်လို့ထင်ပါတယ်။ဒီအပြောင်းနဲ့2020ရွေးကောက်ပွဲကဖွင့်လိုက်တဲ့အပြောင်းလဲဟာတဲ့တဲ့ပြောလို့ရှိရင်အာနာယအစိုးရကမကစားလုပ်တဲ့အပြောင်းလဲပါ။အမြော်မြင်ကိုကျွန်တော်တို့ကျေးဇူးတင်ရပါလိမ့်မယ်။သို့တော့ဒါဟာ 100% ဒီမိုကရေစီတော့မဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့ကသဘိတ်မောက်လိုက်လို့ရှင်ဘာဖြစ်မလဲဘာမှဖြစ်မှာမဟုတ်ဒီတိုင်းသွားတော့ရတဲ့အပေါက်လေးကဝင်းတိုးလိုက်ရင်တော့အပြောင်းလဲဟာသူတို့ကြီးသွားတဲ့အပြောင်းလဲမဟုတ်ပဲသူနဲ့ကိုနဲ့တွဲသွားတဲ့အပြောင်းလဲဖြစ်သွားရင်လူတို့အတွက်အနာဂတ်ရှိနိုင်ပါတယ်မျောလင်းချက်ရှိနိုင်ပါတယ်ကျွန်တော်ထင်ပါတယ်ဒေါအောင်ဆန်းစုကြည်ရွေးကောက်ပွဲဝင်လာဟာဒီရည်မှန်းချက်နဲ့လို့ထင်ပါတယ်အတော်ကောင်းတယ်ကျွန်တော်တော့ဖြစ်တဲ့ဖြစ်တဲ့တလို့လဲထင်ပါတယ်အဲထားလိုက်ပါကျွန်တော်တို့အပြောင်းလဲဟာဒီအပြောင်းလဲပုံစံ input transition ဆိုတဲ့သတ်မှတ်ပြတ်ထန်ပြီးအပြောင်းလဲဒီအပြောင်းလဲပုံစံကိုဖော်ထုတ်ခဲ့တဲ့ပေါန်ဘော့ကရှမီတာဆိုတဲ့အီတလီယန်ပညာရှင်ကအစိုးရတွေကတတိပေးပါတယ်ဒီအပြောင်းလဲဟာတခြားအပြောင်းလဲတွေလို့မဟုတ်ဘူးတိတ်ရှုပ်ထွေးမယ်ရည်ရှည်ဖြစ်သွားနိုင်နေခြင်းညာခြင်းပွဲမပြီးနိုင်ဘူးအစိုးရတွေတတိပေးသွေးတူမွေးတူတွေကြီးသွားရမှာမဟုတ်ဘူးအာဏာရှင်ဟောင်းတွေလည်းပါတယ်ဒီမိုကရက်တစ်အင်အားစုတွေလည်းပါတယ်ဒီမိုကရက်တစ်အင်အားစုဆိုတဲ့ခေါင်းစဉ်ထဲမှာကိုယ်ကွက်ပြင်းနေရတဲ့အများကြီးအဲ့တော့မတူတဲ့လူတွေပေါင်းလို့ရတဲ့အတွက်မတူတဲ့ရန်ဖြစ်နေဘယ်တော့မှရှေ့ရောက်မှာမဟုတ်ဘူးတူတဲ့ကွန်ပေါင်းကောင်ဘုံအကျိုးစီးပွားရှားပြီးတဖြည်းဖြည်းတိုးယူရမယ်သူသတိပေးတော့တစ်နှစ်ချက်သတိပေးလိတ်သွားသွားတာကြာတကွာစိတ်မရှိဘူးချမယ်ဆိုပြီးတော့စိတ်မရှိလို့ radical trend အကျံပရန်နီးတယ် ਨੇ ချလိုက်မယ်ဆိုရင်တဖက်ကပြုမြင်ပြောင်းလေးအုပ်စုတည်တဲ့ဟာမပြောင်းကျင်တဲ့လက်ရနေတဲ့ပုံကုံများကိုမျက်ဆက်ပြစ်ဖိတ်ခေါ်လိုက်တယ်လို့ဖြစ်ပြီးနောက်ကျောင်းပြန်အန္တရာယ်ရှိပါတယ်။ဒါနဲ့သူတတိပေးပါ။နောက်တစ်ခု shock therapy လို့သုံးပါတယ်။ shock ရိုက်ကုထုံး။ shock ရိုက်ကုထုံးဆိုတာယောဂမြန်မြန်ပြောချင်လို့ shock ရိုက်ကုပါ။စေတနာကတော့ယောဂပြောချင်တာပါ။ဒါပေမဲ့ဆရာဝန်ချိန်ရပါ။ငါလူနာ shock တန်ခံနိုင်မခံနိုင်ချိန်ရ။အဲ့ဒီတော့ဗမာပြည်ဆိုတော့ကျွန်တော်တို့မျက်မှောက်ပြုတ်ရတဲ့လူနာကြီးဟာဒီမိုကရေစီကင်းမဲ့လို့အာဏာရှင်ယောဂါရခဲ့တာနှစ်ပေါင်း50ကျော်ပြည်တွင်းစစ်ဖြစ်ခဲ့လို့အမျိုးသားစီလုံးညီညွတ်ရေးပြိုကွဲတဲ့ယောဂါရတာနှစ်ပေါင်း60ကျော်ပြီတကက်နာတာရှင်ယောဂါတဲ့ရှော့ရိုက်လိုက်ရင်ယောဂါမပြောက်ပဲအသက်ပြောက်ဖို့များပါဓာတွေကိုသူတတိပေးခဲ့ပြီးသားဘာကြောင့်တတိပေးရလဲဆိုတော့ဒီမိုကရေစီခရီးကမချောမွေပါဘူးနိုင်ငံတကာအတွေ့အကြုံတွေကပြောရင်1955နောက်ပိုင်းနိုင်ငံပေါင်း68နိုင်ငံကိုသုတေသနလုပ်ကြည့်တော့ဒီငြိမ်နဲ့ခိုင်မာတဲ့ဒီမိုကရေစီရသွားတာ18နိုင်ငံပဲရှိ15နိုင်ငံပဲရှိ18နိုင်ငံပဲရှိ sorry 15နိုင်ငံပဲရှိရာခိုင်နှုန်းကပြောရင်18ရာခိုင်နှုန်းပဲရှိအကြောင်းကြောင်းကြောင့်နောက်ကျောင်းပြန်လှည့်ပြီးအာဏာရှင်ဖြစ်သွားတဲ့နိုင်ငံက40ကျော်ကျော်ရှိရာခိုင်နှုန်းက50ကျော်ကျော်ရှိရာခိုင်နှုန်းကပြောရင်50ရာခိုင်နှုန်းအထက်ပါရှိရှင့်မတူနောက်မစိုးဤခံနေတာက29ရာခိုင်နှုန်းလောက်ရှိ30ရာခိုင်နှုန်းဝန်းကျင်ရှိအဲ့တော့နိုင်ငံတကာအတွေ့အကြုံကပြောရင်ကောင်းသွားတဲ့ရာနှုန်းသိမ့်တယ်ဆိုးသွားတဲ့ရာခိုင်နှုန်းအလွန်များတယ်နောက်တစ်ခုရှင့်မတူနောက်မစိုးဤခံတဲ့ရာခိုင်နှုန်းကဒုတိယအများဆုံးဒါလေးတတိထားဖို့လိုပါတယ်နောက်တစ်ခုခရူတာဆိုတဲ့ပညာရှင်ထောက်ပြပါတယ်
အချက်၅ချက်ဟောဒီအချက်၅ချက်ရှိနေသလားကိုတိုင်းပြည်စီစစ်ကြည့်ရဲ့ခင်ဗျားတို့တိုင်းပြည်မှာဒီ၅ချက်သာရှိနေရင်နောက်ကျုံးပြန်နိုင်တဲ့အန္တရာယ်ပိုများတယ်တဲ့တတိကြီးကြီးထားပါလို့သူတတိပေးတယ်အဲ့ဒီ၅ချက်ကိုကျွန်တော်ရွတ်ကြည့်ပါမယ်ခင်ဗျားတို့ဘာသာဗမာပြည်နဲ့ကိုက်မကိုက်စဉ်းစားပါနံပါတ်၁ကစီးပွားရေးဖွံ့ဖြိုးမှုအဆင့်တိတ်နေလွန်းရင်ကျွန်တော်တို့နေသလားမြင့်သလားမေးစရာမလိုဘူးတောင်ထင်ပါတယ်ဒုတိယတိုင်းပြည်ရဲ့စီးပွားရေးဟာ variety မဖြတ်နိုင်ဘူးပဒေသာဆုံးမဖြတ်နိုင်တခုကောင်းကိုအားကိုးနေရစံဆိုစံပဲ guess ဆို guess ပဲဒါပဲအားကိုးရတိုင်းပြည်စီးပွားရေးဟာအရင်မြစ်တစ်ခုတည်းသာအားကိုးနေရတဲ့နိုင်ငံတတရအကွဲအပြဲတွေခိုင်းကနတွေထင်းချမ်းပြည့်နေတဲ့နိုင်ငံစရုဋ္ဌဘဟုဝါဒအတွေ့အကြုံတိတ်နေတဲ့နိုင်ငံဘခုဝါဒအတွေ့အကြုံဆိုတာဘခုဝါဒဆိုတာစန့်ကျင်ဘက်အယူအဆတွေကိုသဘောထားကြီးကြီးနဲ့ဖွင့်ပြုရတဲ့အယူအဆပြောတာဒီလိုအယူအဆမျိုးကျွန်တော်တို့တိုင်းပြည်မှာဘလောက်ကြာကြာထွန်ကားဘူးတယ်တွေ့ကြည့်အဲ့ဒီအယူအဆမျိုးသိအားနေတဲ့နိုင်ငံဒါနံပါတ်၄နံပါတ်၅ကသိအရေးကြီးပါတယ်သေချာလေးစဉ်းစားကြည့်ကိုယ့်အိမ်တကားဝမှာဒီမိုကရေစီမဟုတ်တဲ့အင်အားကြီးနိုင်ငံကြီးတစ်ခုရှိနေရင်ခင်ဗျားတို့သိပါပါဒါဆိုနော်အဲ့ဒီ၅ချက်ပြည့်နေရင်နောက်ကျောင်းပြန်တဲ့အန္တရာယ်များတဲ့အတွက်ဒီမိုကရေစီသမားတွေအနေနဲ့ထင်းထင်းသိမ့်သိမ့်ပါပါနတ်နတ်လောက်ကြပါလို့အဲ့ဒီပညာရှင်ကတတိပေးထားပါတယ်ဖတ်ရတဲ့ကျွန်တော်ကတော့ကိုယ်ဆောင်ပြောတယ်လို့တောင်းထင်ပါတယ်ကဲအချိန်လဲနော်ကျွန်တော်တို့ခွဲတော့မယ်ဆိုတော့ညီကုန်းချုပ်ဖို့တော့တော်ပါပြီအဲ့တော့လောလောဆယ်ဒါကတော့ကျွန်တော်တို့ဖြစ်စဉ်ကိုအကြမ်းမြင့်လိုက်ပြောတာပါဒီနေ့ကျွန်တော်တို့တိုင်းပြည်မှာကျွန်တော်တသက်ပထမဦးဆုံးအိမ်မက်မခွင့်ရလာပါတယ်ဒါပေမဲ့အဲ့ဒီအိမ်မက်ကမရေရာမတည်ကြသေးပါဘူးကျွန်တော်အထင်ပြောရရင်နောက်ပြန်ဆုံးမဲ့အလားအလာလောလောဆယ်တော့နည်းနေတယ်လို့ထင်ပါတယ်ရှိတော့ရှိတယ်ပေါ့ဗျာသူ့နဲ့များတာဤခံနေတဲ့အလားအလာပိုများတယ်ထင်အဲ့ဒါဘာကြောင့်လဲဆိုတော့နော်ပညာရှင်တွေရဲ့အသုံးသက်ချက်ပါလေစဉ်းစားကြည့်တော့အပြောင်းလဲတိုင်းမှာအစိုးရဘက်ကလည်းတမရာကြီးစကားနဲ့ပြော soft liner hard liner ရှိတယ်အစိုးရမှာလည်း hard liner ရှိတယ်မပြောင်းကျင်တော့ soft liner ညင်ညင်သာလေးပြောင်းကျင်တဲ့လူလည်းရှိအလားတူပဲအတိုက်ခံဘက်ကလည်းရှိမလစ်တဲ့ခက်ချမ်းချမ်းကင်ကျင်တဲ့လူရှိ moderate ပြောပြောပြောင်းပြောင်းညင်ညင်သာသာကင်တွင်ကျင်တဲ့ဒေါအောင်ဆန်းစုကြည်လိုခေါင်းဆောင်မျိုးလည်းရှိအရေးကြီးတာကဟိုဘက်က soft liner နဲ့ဒီဘက်က moderate အပေါ်စီနှစ်ဖက်လုံးမှာအပေါ်စီရပြီပေါင်းစည်းမှုရဒီမိုကရေစီကြီးရရှော့ရှော့ရှူဖြစ်သွားတယ်ဟိုဘက်မှာလည်းမပြောင်းကျင်တဲ့ hard liner တွေအပေါ်စီရမယ်ဒီဘက်ကလည်းခက်ကြမ်းကြမ်းသွားကျင်တဲ့မလစ်တဲ့သမားတွေအပေါ်စီရမယ်သူတို့ချင်းထိတ်တိုက်တွေ့တော့သေးကြတယ်နောက်ကျောင်းပြန်နိုင်တဲ့အန္တရာယ်အခုပြန်ကြည့်လိုက်တော့အတိုက်ခံဒီမိုကရက်တစ်အင်အားစုတည်းမှလည်းဒေါ်ဆန်းစုကြည်ရဲ့ဩဇာကိုရှင်နိုင်တာကျွန်တော်တို့မတွေ့ဘူးသူကိုယ်တိုင်ကလည်း moderate သမားပျော့ပျော့ပြောင်ပြောင်သမားဆိုတော့ကျွန်တော်တို့ဒီမိုကရေစီဘက်မှာသိပ်ပြတ်တာမရှိဘူးတခါအစိုးရဘက်ကပြန်ကြည့်ရင်လည်း hard liner တွေမပြောင်းညင်တဲ့လူတွေရှိတယ်ဒါပေမဲ့သူတို့အားသိမရှိဘူးအခု soft liner တွေအပေါ်စီးရနေရလို့နိုင်ငံတကာသတ်မှတ်ထားတယ်လက်ပတ်တော်မတိုင်ခင်အထိပေါ့ဗျာနော်အဲ့လိုသတ်မှတ်ထားပါတယ်ဒါပေမဲ့အဲ့ဒီဟလိုက်နာတွေကရှိတော့ရှိတယ်တဲ့လောလောဆယ်တော့အပြောင်းလဲကိုစိန်ခေါ်လိုက်အောင်အာမကောင်းသေးပါဘူးဒါပေမဲ့သတိပြုဖို့လိုတာဟလိုက်နာတော့မရှိဘူးကွန်ဆာဗေးတစ်တော့ရှိတယ်တဲ့အစိုးရဟလိုက်နာဆိုတာနိုင်ငံရေးပြောင်းတာလည်းမကြိုက်ဘူးစီးပွားရေးပြောင်းတာလည်းမကြိုက်ဘူးအဲ့ဒါမျိုးကရှိတော့ရှိတယ်သို့တော့အန္တရာယ်မရှိကွန်ဆာဗေးတစ်ကျတော့နိုင်ငံရေးပြောင်းတာဘာမှမရောလွတ်ထားလိုက်စီးပွားရေးတော့လာမထိနဲ့သူအကျိုးစီးပွားရေးထိသွားမှာဘူးစီးပွားရေးအပြောင်းလဲကိုတော့အကြီးအကျယ်ခုခံမဲ့လူကိုကွန်ဆာဗေးတစ်ပြောအဲ့ဒီ conservative တွေတော့ရှိနေတယ်အဲ့တော့ဘာဖြစ်လဲနိုင်ငံရေးပြုပြင်ပြောင်းလဲမှုမှာအရှိန်မြန်းလာတာကဟတ်လိုက်တာအာမကောင်းလို့ဒီဘက်က moderate အာကောင်းလို့စီးပွားရေးပြုပြင်ပြောင်းလဲမှုမှာလူထုအတွက်ထင်သာမြင်သာအကျိုးရှိအောင်ဖန်တီးမပေးတာဘာလို့လဲဟိုဘက်က conservative တွေကခုခံမှုအားကြီးနေလို့ဒါကြောင့်လောလောဆယ်ပမာပြီးဟာနောက်တော့မစုပ်ဘူးအီးခံနေတယ်ဒါပေမဲ့နောက်ပြန်စုပ်နိုင်တဲ့အန္တရာယ်တဲ့မေလျော့ထားလို့မဖြစ်ဘူးအထူးသဖြင့်
democratic အင်အားစုတွေကမလစ်တန်သမားတွေအပေါ်စီးရဆိုရင်ဟိုဘက်ကလည်းဟတ်လိုက်နာတွေအခွင့်သာတလူဖြစ်သွားရင်တော့အချိန်မရွေးနောက်ကျောင်းပြန်သွားနိုင်ပါတယ်။ကဲနောက်ဆုံးစောသောကပြောတဲ့ပညာရှင်တယောက်ခရူတာရဲ့စကားနဲ့ညီကုန်းချုပ်ပြရစီ။ "तू ကမြန်မာနိုင်ငံရဲ့အပြောင်းအလဲကိုဥပမာလေးနဲ့ပြောတော်ပါတယ်။တော်တော်မျက်စီနဲ့မြင်တဲ့ဥပမာ။ဘယ်လိုလဲဆိုတော့သွားရမယ့်လမ်းကတဒါးဦးတဒါးပြည့်ကျင်းကျင်းလေး။ဘေးတစ်ဖက်တစ်ရက်စီမှာကြောက်ကပားကြီးရှိတယ်အတူရနဲ့တဲ့ကြောက်ကပားကြီးတဲ့ဒါလမ်းမောင်းရတဲ့ကားအခြေအနေကစစ်ကြိုခစ်ကကားစုပ်ကျွန်တော်တို့ရန်ကုန်နဲ့အင်းစင်ပြင်းနေတဲ့ဘိုက်ဘူကားလိုဟာမျိုးဂီယာကိုဝချမ်းများနဲ့ထောက်ရတဲ့ဟာမျိုးနော်ရှော့ဘားလည်းမဟုတ်ဘူးဒုံဒုံဒုံနဲ့ကစုပ်အချိန်မရွေးပြတ်နိုင်တဲ့ကစုပ်စီးရတဲ့ကားပိုးဆိုတာကားပေါ်ကခရီးတွေကအချင်းချင်းရန်ဖြစ်နေတယ်အဲ့ဒါဗမာဒီမိုကရေစီရေးပဲအချိန်မရွေးကြောက်ထဲကြနိုင်တယ်ကျွန်တော်ပြောတာမဟုတ်ပါဘူးခရိုတာပြောတာပါဝိုင်းစင်တာပေးကြဖို့ပါတေဂန်ဒီမှာမက်တဲ့အိမ်မက်ကလေးမပြည့်စေချင်လို့ဝိုင်းစင်တာဖို့မြစ်တာရက်ကနာပါကျေးဇူးတင်ပါ